သို့တော့ကျွန်တော်ဘဝစင်စစ်ကမိလေသမားဘဝတော့ငါလည်းမตายရပါဆိုင်ရေးစရာဖြစ်လာတော့ပိုးရည်ဆိုဤကျွန်တော်ရောက်ခမမျိုးသည်စာပေကိုမမွေးဆိုင်ရေးစရာကိုအထင်မကြီးမွေးဟိုသားလင်းတဲကြီးကြိုက်သူဖြစ်ဤကျွန်တော်ဇနီးကလည်းထိုနီ၎င်းပဲကျွန်တော်သည်မန္တလေးမြို့မှဆိုင်ရေးစရာဖြစ်ခဲ့ပြီးရန်ကုန်မြို့ပြန်ရောက်တော့ရောက်ခမဤထက်ပြန်ရွတ်ရသောညနာငယ်တမတ်တပန်နွမ်းလေးဖြစ်ရကရောက်ခမ၏အမိတံကိုနာခံရ၏ဟေးမင်းတို့ငါ့ကိုတလထမင်းလာကတရားပေးရမယ်ကွာဒါပဲကျွန်တော်ကသားမှတောင်းတနေတဲ့ကဒုတိယအသောကြားလေးကိုမွေးသည်ထိုအခါသူသမီးအားညီးလင်လို့စာမရှိဘဲနဲ့ခလေးနှောင်းနဲ့ညီကိုငါကြွေးမထားနိုင်ဘူးသွားတော့ညီရောက်ခမစီကိုဆိုတဲ့ဖြင့်သူတို့သားမိတွေကျွန်တော်ဖိအိမ်ရောက်နေကြသည်ဒီနောက်ကျွန်တော်ကဖော်ပြခဲ့သည့်အတိုင်းကသားမှမိမတယောက်ပါလာခဲ့ပြီးအချိန်မလာ၍မန္တလေးပြန်လေရသည်ကျွန်တော်ဇနီးမိသားစုသည်ရန်ကုန်ကသူ့အမိအိမ်ပြန်ရောက်နေကြခြင်းဖြစ်ရကကျွန်တော်သည်ရောက်ခမဇန္နာအတိုင်းတလတရာပဲပေးရမည်ပေါ့ထိုချိန်သည်ကက်စပီကအင်္ဂလိပ်တွေပဲရှိသည်ရကုံစင်းလုံးသည်ကလေးနှောင်းနှင့်ကျွန်တော်တို့လေများအတွက်ထမင်းလာကတရားဆိုသည်မှာကြွေးရသူလည်းမနာဆရာသူလည်းပေးထိုက်ပါပေ၏ထို့နောက်လွတ်လည်ရပြီးမြန်မာငွေဖြစ်လာသောအခါကျွန်တော်တို့တင်တတရားမြောက်ရင်သိမွေ၍ကလေးတယောက်တို့သည်နှင့်ရောက်ခမကနောက်ထပ်50တို့က150တောင်းသည်ဒီတော့လေကိစ္စမရှိပါတော်ရာစီလူကြိုက်များလာ၍ကျွန်တော်ဝိတုတံပိုးလဲတိုးနေပြီကပဲတို့ရတွင်ကျွန်တော်ရောက်ခမအတွက်တစ်ခုခက်ဒီမှာသူ့ဟာပထမဦးဆုံးချိန်ကထမင်းလာကကိုအင်္ဂလိပ်လာဆန်း၁၀ရက်နေ၌ပေးမိလေရာလာဆန်း၌လာဆန်း၌ထို၁၀ရက်နေ၌ငွေမပေးနိုင်ပြီဆိုလျှင်သူ့မယားမချင်းကြီးတိုက်တော်သည်လင်းငါရဲ့ကြောလာရင်ကျွန်တော်ဟာအိမ်ပေါ်ကမောင်းချတော့သည်ကျွန်တော်လုပ်သည်လာကားသာမဟုတ်ငွေရချက်နေရမမှန်ဘူးဆိုသည်ကိုသူလက်မခံဟဲ့နင်းကိုဘသူကစာရေးဆရာလောက်ခိုင်းလို့လဲဟဲ့ငါတို့ကလာကားသာမျိုးလာကားသာလုံမကြိုက်တယ်လို့ပြောခဲ့ပြီမဟုတ်လားနေပေါင်းအန်တီကျွန်တော်တို့ကအန်တီစီမှာထမင်းလာကပေးစားခဲ့တာနှစ်နဲ့ကြီးနေပြီဘယ်တုန်းကများတလမပေးခဲ့တာရှိသလဲနေမမှန်ဘူးရက်နောက်ကြတာများလာခဲ့ပဲရှိခဲ့ပါတယ်အဲ့ဒီနောက်ကြတာကိုပဲငါမကြိုက်တာဟေးမောင်ကြီးစီ၍ဒီတော့ကျွန်တော်လဲစိတ်တူလာကဟာမကြိုက်လဲမတက်နိုင်ဘူးဗျို့ဒါဖြင့်မင်းငါ့အိမ်ကဆင်းသွားဆင်းတဲ့ဗျာဆင်းတဲ့ဗျာဆိုပြီးကျွန်တော်ဆင်းခဲ့ဤဒီတော့လုတ်ပြန်သေးဤဟေးမင်းတင်ပြီးလားကွာမင်းသားများပါခေါ်သွားကွာမခေါ်ဘူးဗျာမခေါ်ဘူးခမရသမီးနဲ့ခမရမိတွေခမရကြွေးချင်းကြွေးမကြွေးချင်းတက်ပြစ်ဒီတော့သူ့အတွင်းမှာလှည့်អော်ပြန်တော့ဤဟဲ့កောင်မကြားရလားនិលិនတော်သားကငါ့ကိုសោកသွားတာဟဲ့သူတို့តាមីជិនတော့ဘလို့ဖြစ်ဖြစ်ကျွန်တော်ណាပြီးပြီးအ мян လစ်တော့ဤထိုးချိန်တွင်យកកမအိမ်ကម៉ောင်းចារိုင်းကျွန်တော်မှာကိုကိုရဲ့အိမ်တွေကအများကြီးရှိဤအမကြီးခင်မျိုးချစ်အိမ်မင်းရှင်တော်အိမ်အနည်းဆုံးမှာတလန်းနဲ့တိန်ကျော်တမင်ရှိသောဆရာမကြီးဒေါ်မမအိမ်ကျွန်တော်ဤအင်္ဂလိပ်စာသင်တတ်ခဲ့သောကျောင်းဘော်ဒါအိမ်ဖြစ်၏ဆီယာမာဤသည်ကျောင်းဖွင့်လျက်ပင်ဖြစ်၍ဘော်ဒါကျောင်းသားတွေရှိရာသူ့အိမ်မှာလူတစ်ယောက်ထမင်းကျွေးရန်ဘာမှမခရင်ချင်ထို့ပြင်ဆီယာမာဤသည်ကျွန်တော်အားသူ့ကျောင်းသားဘဝမှစတင်ခင်မင်ခဲ့ရာနောက်ဂျပန်ခေတ်မြင်းလယ်သမားဘဝရောက်တော်လဲအဆက်မပြတ်ရှိနေ၍မြင်းလယ်သမားဘဝတုန်းကဒီရောက်ခမမောင်းချလဲဒီလိုလာနေကြဆိုင်ဆရာဘွားရောက်လို့ဒီရောက်ခမမောင်းချလဲဒီလိုလာနေကြပဲမို့ဆရာမကြီးဖို့ရိုးနေပြီ။ဘာမျှစီးပြီးမေးချင်းစံချင်းမပြူတော့လာခဲ့ပြန်ပေါ်ဆိုသည့်အိဗယ်ကြီးနဲ့ခက်ပြုံးပြုံးပြီ။ဆရာမကြီးသာမဟုတ်ဒီလိုကျွန်တော်တို့တမီးရောက်ခမရံဖြစ်ကြတာတော့တည့်ရက်လုံးမှလည်းရိုးနေကြပါပြီ။ဘာကြောင့်ဆိုအခွန်းနာဖော်ပြခဲ့သည့်အတိုင်းအင်္ဂလိပ်လာဆန်းဆယ်ရက်ကျော်လို့သူ့ထမင်းလာကမပေးနိုင်တိုင်းဖြစ်နေကြတာကိုဒီတော့တူသောစာပေဝါဒနာရှင်ကစာချိုးထားသည်ဗျ။ဟိုရှိကစူညံညံဘာသံလဲမီးမီးပါနဲ့ဤတော်ရာဆွေသူ့ရောက်ခမနဲ့ပေါက်ကြရည်လीတဲ့။နောက်ပြီးတော့ကျွန်တော်တို့တမီးရောက်ခမဘဲတော့ပြန်တဲ့တလဲတဲ့။ဒီလာအဲ့ဒီလာထဲမှာထမင်းလာကပြီးရင်ပြန်တဲ့ပါလာပဲ။ကျွန်တော်ဒီဤပထမဇနီးနဲ့ဆက်နှစ်နှစ်မြောက်ကလေးငါရောက်ရအောင်ပေါင်းတင်ခဲ့ပါသည်။လေမယားချင်းတကားမြရံမဖြစ်ခဲ့ရ။ရောက်ခမနဲ့ပဲအချိန်ပေါင်းမရည်မတွက်နိုင်အောင်ရံပွဲကြီးရံပွဲငယ်အသွေးသွေးနှွဲခဲ့ရပါသည်
ကျွန်တော်ဇနီးနော်မာကသူ့မိန်နဲ့ကျွန်တော်ကြားဘာများတုံးကြဘာများလဲနားမလဲကျွန်တော်ဘက်ကတခွန်းတပါတာလေးများကူညီပါဝင်မပေးနိုင်တဲ့ပြင်ကျွန်တော်ဆရာမကြီးအိမ်ကြောက်တော့ခါ၌နေ့စဉ်ပင်ကျွန်တော်စည်စည်ဝဲနှမ်းလာ၍ကိုကြီးဆွေမာမီကပတ်စံများသေးဘူးလားတဲ့ဟဲ့မရသေးဘူးဟဲ့မရသေးဘူးဟဲ့အခုမှဝိထုရေးရတော့ဟဲ့တော့နေမျက်နှာမြင်ငါစာရေးမရတော့ဘူးဒါအမှန်ပဲဖြစ်၏ကျွန်တော်ဒီလက်ရှိဘဝကိုမိကစာရေးစရာတို့ဤတမထဖြင့်စိတ်ကူးရင်ဇံဝင်၍စာရေးရခြင်းဖြစ်ပါ၏ဤလိုဆိုသွားသောယောက်ျားမနှင့်ဒီမြအသုံးမကျသောဇနီးကိုပေါင်းသိရင်ဟာတဝိထုတွေရည်နေရသောကျွန်တော်မှာကိုယ်လူလူထင်ရဲ့ချစ်နေကြသောရည်သားကလေးတွေတက်ပုံနဲ့စာများကိုသာကျွန်တော်အတွက်အားသီးများဖြစ်ပါ၏ဒီနေရာမှာစာဖတ်သူကမေးချင်ပေးလိမ့်မည်လူပြိုလို့လိမ်ပြီးမိန်းကလေးတွေကိုရည်သားလောက်တာကောင်းသလားကွာဒီကလေးမတွေဖြက်စီရများဘူးလားမရောက်ပါဘူးကျွန်တော်လက်ရှိအိမ်တော်သွပြပြီးအတီယူမီစိတ်မကူပဲနဲ့မြည်သည့်အမျိုးသမီးကိုမျှမကျူးလွန်ခဲ့ပါတာတကားတွေပြသည့်အများကြီးရှိပါသည်ကျွန်တော်နဲ့ပထမဦးဆုံးနှီးဆက်သူသူကစားနဲ့မိတ်ဖွဲ့လာသူမဟုတ်လူကိုယ်တိုင်လာတွေ့သူဖြစ်သည်1948ခုနှစ်ဗရီတာမဂဇင်းထုတ်နေတဲ့ကတကူသောလာစမ်းရက်စာအုပ်ထက်စအချိန်တွင်ဖျားလန်းဗရီတာမဂဇင်းတိုက်တရာတာရုအိမ်သို့အသက်စိတ်မြခံမရသောအမျိုးသမီးတစ်ယောက်ရောက်လာသည်ပုံပန်းမှာမြို့သူမဟုတ်ပေကုန်ပစ္စည်းထုတ်တွေအပြည့်ထည်ထားသောလက်စွဲချင်းတစ်ခုကိုခေါင်းပေါ်ရွက်လာသူဖြစ်သည်ရုပ်ရည်ကတယုံသွေးဆက်၍အသားဖြူပြီးဝဝင်းသောမျက်နှာနှင့်ချောမောလှပသူဖြစ်လေသည်ထိုချိန်၌ထိုအိမ်မှာဆက်ရိုက်နေသောကလာလေးမောင်လာမှလွဲ၍အင်ရှိကန်းတွင်ကျွန်တော်တယောက်တည်းရှိအောင်အစာအုပ်တွင်သူ့ကိုတာရုအိမ်လာသောဧည့်သည်ဟုအောင်မြင်၍သူ့ခေါင်းပေါ်ကချင်းကိုကူးချပေးရင်ဘသူတွေ့ခြင်းလို့လဲအိမ်သားတွေတော့မရှိရဘူးခမညထိုအခါသည်နှွေရသည်နေ့လယ်နှစ်နာရီလောက်ဖြစ်အောင်ပူအိပ်လာသည့်ဖြင့်သူဒီသူခေါင်းပုတ်လေးဖြစ်၍ချွေမြောက်ကိုတုတ်လျက်ကျမဒီအိမ်လာတဲ့ဧည့်သည်မဟုတ်ပါဘူးရှင်ဗရီတာတိုက်ကိုလာခဲ့တာပါ။ဩဘာကိစ္စရှိလို့ပါလဲထိုင်ပါခမညကျွန်တော်စိတ်တွင်စာမူပို့ထားသူဖြစ်၍သူ့စာမူကြောင့်မေးတော့မိထင်ကစာမူဆိုတော့ကလည်းရုပ်တရက်ရှာရလွယ်သည်မဟုတ်၍စိုးရိမ်စေပြင်းမိမိသည်။ဩတော်ပါသည်ရဲ့တခြားကိစ္စမဟုတ်ပါဘူးရှင်ဗရီတာမဂဇင်းတောင်းဝယ်ခြင်းလို့ပါဒီတော့မှရင်ထဲမှာအလုံးကြီးကျသွားကောင်မဂဇင်းဟာဈေးတွေပဲစားဥဆိုင်ကဝဲဝဲဝဲရတာပဲဒီအမြအပင်မခံလာလို့ဗျာ။ဩဒီဆန်ကဖေးမို့ဝယ်ရအောင်လာရင်နဲ့နီးနီလို့ပါ။ဩဟုတ်လား။ဒါပေမဲ့ကျွန်တော်တို့ကရန်ကုန်မှာတဦးတည်းကိုယ်စားလှယ်ပေးထားတော့တိုက်ကနေပြီးတော့ဒီလိုတဦးစားနှုတ်စားမရောရဘူးခမ ्या ။ဒါပေမဲ့ဒါကိုမသိလို့နေပူကြီးကျဲကျဲအပင်မခံလာတဲ့လူတွေကိုတော့ကျွန်တော်ကအလကားပေးလိုက်ပါမယ်။ဆိုပြီးအန်ဆွဲတဲ့ဟာအသက်ရှိနေတဲ့စာတအုပ်ထုတ်ပေးလိုက်တဲ့ပေါ့ဒီတော့သူကစာအုပ်ကိုအမျက်တနိုးကင်ပြီးဟင်အားနာစရာကြီးရှင်ပတ်စံတော်ယူမှာပေါ့ရှင်ဆိုပြီးအသီးဖိုကလေးနှစ်ခုနဲ့ကန်လန်းပေးရတော့သူ့တည်ရေးဖွင့်တော့ဇပွဲမှာမျက်နှာချင်းဆိုင်ထိုင်နေရပဲကျွန်တော်ကပြန်ပေးလိုက်ပြီးလက်ချင်းထိသွားတယ်လीတမီလောက်တာပဲမလုပ်ပါနဲ့ဗျာကျွန်တော်မျက်စိစိုးနေပါဦးမယ်ဒီတော့သူကပြုံးလာသည်သူ့သွားလေးများလည်းလှဤကျမလေဗရီတာမဂဇင်းကိုတိတ်ကြိတ်တာပဲလာတဲ့အမေဝဲဖတ်တယ်ဟာဒါပြင်ဒီလိုလမ်းဝင်ရပဲစာအုပ်ကအင်ကိုအလိုလိုရောက်လာအောင်လှုပ်ပါလားဘလို့လောက်မလဲရှင်ဗရီတာဘွဲ့ကြောင့်ကြောင့်မဖတ်ဘူးထင်တယ်ဩဖတ်မိတယ်ဖတ်မိတယ်ဟုတ်ပါရဲ့ရှင်ကျမအခုပဲအသိဝင်သွားခြင်းနဲ့အဲ့ဒီဗရီတာဘွဲ့တောင်းဝင်ကန်တော်လာစီရှိရလားသူ့လေကျမတွေ့ခြင်းနဲ့ဘာကိစ္စရှိလို့လဲအော်သူ့ဝိထုတွေကတိတ်ကြီးရတော့သူ့ရုပ်ကဘလို့လဲကြည့်ကျင်တာပေါ့အိနီယာနိုင်ကျွန်တော်ပီတိဖြစ်သွားကဓာတ်ရိုက်မဖြစ်သေးပဲကျွန်တော်နဲ့ခမရနဲ့နှစ်ယောက်ဆက်ထီထိုးလိုက်ခြင်းတဲ့ဗျာဘာဖြစ်လို့လဲခမရတိတ်ကန်ကောင်းတယ်ဗျခမရလိုချင်တဲ့ဆန္ဒချက်ချင်းပြေဝနေရပဲတို့တိုင်မက်ရွှေရိုးလေးနားမလဲရှာသည်ဘာပြေးတာလဲရှင်ခမရပရိသတ်ဖွဲ့ဝင်ခြင်းနဲ့နိုပီတော်ရာစီကိုတွေ့ခြင်းနဲ့မဟုတ်လားဟုတ်ကဲ့အခုတွေ့နေရပဲ9မိနစ်ကျော်သွားပြီဗျလက်ကနားယူကြည့်၍ပြောလိုက်သည်ဒီတော့မှသူရုတ်တရက်အားတင်သွားပြီးချက်ချင်းပဲအာရပါရပြောလိုက်ကောင်ဟာဆရာဆိုပြီးစာဖတ်သူနဲ့စာရေးသူတို့ထုံးစံရုတ်ချီးပဲရင်းနှီးတော့တင်တော့စောင့်သွားလေသည်နာမည်ဘယ်နဲ့ခေါ်လဲမတ်ကြည့်ရွှေပါဟာ
ကိုရိုးနဲ့တော့မောင်နှမတော်ဖြစ်နိုင်နေပြီဘလို့လဲစီရကျွန်တော်လူနာမည်ကလည်းမောင်ကျေစီဘိုးဗျသူကရေးရင်တွက်လက်လာကဒီလိုဆိုဟန်ကြတာပေါ့ဆရာရဲ့ကဲဗရီတာဘက်ဝင်ရအောင်ဝင်ကြီးဘယ်လောက်ပေးရမလဲ6လမဂဇင်း6ဘူး12ချက်တစ်နှစ်အတွက်24ချက်ကျွန်တော်ဒီအန်ဆွဲထဲမှာဗရီတာဖွဲ့ဝင်လက်ခံစာကိုထုတ်သည်သူကပတ်စံအိတ်ထဲရောင်းဝယ်ကိုထုတ်သည်ဆရာတစ်နှစ်တော့ပဲဝင်ခဲ့မယ်ကောင်းတာပေါ့ဤကောင်းတာပေါ်မှာအတိပဲတစ်ခုပါနေသည်အကြောင်းမှာထိုစင်းကကျွန်တော်တို့ဗရီတာလုံသားစာရေးဆရာများသည်စာရေးကတပြားမှမမီဘဲတံပိုးကိုပရိသတ်ရှေးရဝင်စုငွေထား၍လုံးလုံးစေအားဖြင့်လောကတလတရားစီသာယူကြရရာဒီလာသက်မှာကျွန်တော်တပြားမှမရသေးဒီနေ့ငွေကိုင်းတာကစောက်ဖုံးငွေတော့ဒီနေ့ငွေကိုင်းတာတို့ကစောက်ဖုံးငွေတောက်ဆောင်နေသည်ကိုကျွန်တော်ထိုင်ဆောင်နေခြင်းဖြစ်၏ဤသို့တလတရားဆိုတော့လေဘေးတော့မှလုံးဝနေရသည်မဟုတ်20စီအစိတ်စီအလီလီရလေရာဟောဒီကောင်မလေးစီကအသိဝင်ကြီး24ချက်ရလိုက်ပြီဆိုတော့ကျွန်တော်ဒီနှစ်ထိုင်းသားတို့ကိုအချိန်ကူခံပြီးစောင့်နေစီအောင်လုပ်တော့ပြီသူ့ကြောင့်ကောင်မလေးကသွားရန်ဟန်ပြင်တော့ကျွန်တော်ကအတွင်ကန်၌ဆက်ရိုက်နေတော့ကလာလေးအားဟေးမောင်လိုက်အကူငါသွားတော့မယ်ကွာတို့ဆိုင်ဆရာတွေကပြီးနေကြဆိုင်ဆရာတွေစောက်လာတောင်းရင်မင်းပဲပြီးပြီးဆိုင်မှထားလိုက်ကွာဟုတ်ကဲ့အကူဒီစဉ်တွင်သူချင်းရွယ်ရန်ခေါင်းဖူပြန်နေတည်သောကျွန်တော်တို့ပရိသတ်ဖွဲ့ဝင်အသည့်ဆက်ဆက်ကလေးမက်ကျင်ရွှေအောင်သူခေါင်းဖူလိတ်ဆွဲ၍ပြန်ဆက်လိုက်ပြီးခေါင်းပေါ်ရွက်မနေသားမှနဲ့တကယ်တောသူမာကြီးကြနေရပဲသူကမျက်နှာချိုချိုလေးနဲ့ကျွန်တော်မော့ကြည့်၍ခေါင်းပေါ်မရွက်လို့လက်ကမဆွဲနိုင်ဘူးဆရာရဲ့ဆွဲနိုင်အောင်လုပ်ပြီးမှပေါ့ပြီးဟောဒီအထုပ်ကြီးတစ်ခုကိုဆိုပြီးကျွန်တော်ယူလိုက်ကလိုက်ပုံမှပေါ့သွားခြင်းနဲ့နေရာကိုဘဲထီအောင်သွားမလဲဤဝရတောင်ထိတ်လားရေရှားတဲ့တဲကန်နေတော့မလားနေမမြင်ရေပြင်ခဲတဲ့ညောင်ဝင်ုံစုံလားသူသည်အလွန်သဘောကျတော့နှစ်ခမ်းအောင်မခွင့်ပဲကြည့်ရည်ရေချင်းမျိုးဖြစ်အတန်ထွက်အောင်ရေးလိုက်ပြီဆရာကတော့အပြောသိပ်ပါတာပဲဒါကြောင့်ဆိုင်းဆရာဖြစ်နေရပဲအပြောပါလို့ဆိုင်းဆရာဖြစ်တာမဟုတ်ပါဘူးဗျအရေးတော်လို့ပါဟုတ်ပါတယ်ရှင်ဆရာတော့ကျမမနိုင်တော့ပါဘူးရင်းတို့ပြောကြရင်သူကချင်းဆွဲကျွန်တော်ကအထုံးတစ်ခုပိုင်းတာတုအိမ်ကထွက်ပြီးလမ်းပေါ်လျှောက်ကြရင်ကျွန်တော်အလိုချင်သုံးသောရင်ကိုရှာသည်မကြမီတွေ့ပါပြီလန်ကက်စတာလမ်းထဲမှာဖျားလမ်းဘက်ထွက်လာတော့လမ်းချတဲ့သည်ကျွန်တော်လန့်ခေါ်လိုက်သည်ဟေးလန်ချခါလီဟဲ့ထိုးစဉ်ရန်ကုန်မှာလန်ချရှိသေး၏အခြားဆက်ဆိုပြီးမကြမီကျွန်တော်တို့ရှိတော်မောက်ပြပြဝတ်ရောက်လာတော့သည်ကလားလန်ချချရင်ဒီလိုပဲတက်မကြီးရွှေနေပူတယ်ချိပူတယ်ကလာစီအာကြီးအများကြီးတက်တာတယ်သူကျွန်တော်ဩသာတန်းညင်းနိုင်စမ်းမရှိမကြမီကျွန်တော်တို့မှာသွားနေကြလာနေကြနှစ်ယောက်ကဲ့သို့လန်ချားပေါ်မှာဟန်ကြွားမော်ကသူဒီလန်ချားပေါ်တွင်သူနှစ်ပြီးကျွန်တော်ဝင်ထိုင်လိုက်တဲ့ကညနာမှာရွှက်သီးကလေးဖြန့်သွားတော့လဲကလာကလည်းအပြေးကောင်း၍လေးကလေးသွေးတော့မကြမီရွှက်သီးကလေးပြေးသွားကသူကပဲစကားဆသည်ဆရာခုနကကျမကိုချင်းနှောင်းကြီးခေါင်းမော်ရတာတောသူမကြီးကြနေရပဲတဲ့။နို့မဟုတ်ဘူးလား။ဟုတ်ပါတယ်ဆရာရဲ့ကျမတောသူမပဲ။အခုနေအဖိုးဝင်လိပ်စာပေးတဲ့ဒီမျိုးတွေရဲ့အိမ်ကကျမတို့ဆွေမျိုးအိမ်။ကျမတို့နေတဲ့ရွာကပို့စ်မင်းမရဘူး။စာရိုင်းနဲ့စာပြီးစာယူလုပ်လို့မရဘူး။ညောင်မင်းလေးစိတ်ကနေပြီးတွန်သေးလန့်တိုင်းလှေနဲ့နှီးဝက်ခီးသွားရတယ်။ထို့အခါကျွန်တော်ဒီလက်ပတ်နာယူကြည့်၍ဟာ၃နာရီကျော်နေပြီ။ဒါဖြင့်ဒီနေ့ပြန်လို့မဖြစ်တော့ဘူးပေါ့ဘယ်ဖြစ်တော့မလဲဒါဖြင့်အခုဘယ်သွားမလဲဈေးဝယ်လို့ပြီးပလားပြီးပါပြီစကူလန်းရီကိုသွားရမယ်ထို့ကြောင့်ဖျားလန်းနဲ့ကြုံကြီးလန်းဆောင်ရောက်တော့ကကျွန်တော်ကလန်ချကလာအောင်ဟေးဒိုင်းနာချောင်းကလာကညာဘက်ကွေလိုက်ပြီးခဏကြာတော့ကသူကဆရာစိတ်နေရခဲ့တော့အိုးဘာလို့လဲအိမ်တီးရအောင်လေအိမ်ထိလိုက်ဖို့မယ်မဖြစ်ဘူးဆရာမဖြစ်ဘူးမဖြစ်ဘူးဘာကြောင့်တော့သူခဏလေးတွေးနေပြီးမှဆရာနဲ့ကျမအခုလိုနှစ်ယောက်တွဲလမ်းချဆိတ်လာကြတာဆွေမျိုးတွေမြင်မှဖြစ်ဒီတော့မှကျွန်တော်သတိပြုမိကအာဟုတ်သားပဲဟာဒုလိုပုံကလည်းဟုတ်ကျွန်တော်စိတ်ထဲမှာကိုကိုကိုပြောမိပြီးကလာအောင်ဟေးဘာရရခိုးဘဲဘက်ပလက်ပောင်းကဲ့ရခိုင်းပြီးဆင်းလိုက်ရတော့သည်
သူသည်ကလားအားစီတာကြောင့်ပြောပြီးကျွန်တော်ကိုပြုံပြုံလေးလက်ပြသွားသည်နောက်နေ့တွင်ဗရေသာတိုက်သို့သူ့စီမှစာတတောင်ရောက်လာသည်အကိုလေးရှင်ဒီလိုပဲခေါ်ပြသေးတော့နော်အကိုလေးကမနေ့ကပြောရမလားမောင်နှမတောင်ဖြစ်နေနိုင်ပြီလို့အဲ့ဒါကျမသိတဲ့သဘောကျတော့တာပဲအကိုလေးရဲ့အကိုလေးကအဲ့လိုပြောလိုက်လိုက်ချင်းပဲကျမစီထဲမှာအကိုလေးလိုချစ်သွားတာပဲညီမကိုလည်းညီမလို့ခေါ်မယ်မဟုတ်လားခေါ်ပါကူလေးရဲ့ညီမမလေးဟိုတုန်းကအကိုလေးလိုခေါ်ခဲ့ရတဲ့အကိုတယောက်ရှိခဲ့ပါတယ်အခုတော့ဂျပန်ခေတ်ကပဲစုံသွားရှာပါပြီမနေ့ကအကိုလေးနဲ့တွေ့ရတော့မှအကိုသားရပြီလို့ညီမသိတ်ဝမ်းသာသာပဲအကိုလေးရဲ့ညီမကိုရှိရင်လည်းအကိုလေးရဲ့လောက်နေမှာပဲအကိုလေးတက်ဘလောက်လဲညီမ26နှစ်ညီမမလေးအခုအမေအိုကြီးနဲ့မောင်လေးတယောက်နဲ့ရွာမှာကုန်သွန်ဆိုင်ဖွင့်ထားတာပါတယ်အခုရန်ကုန်လာတာဟာကုန်တွေဝယ်ရအောင်ပါမနေ့ကုန်တွေကိုလေနဲ့တင်ပြီးတော့ပြန်မယ်အခုဒီစားကအကူလေးနဲ့ခွဲခဲ့ပြီးစကူလဲရောက်ရောက်ချင်းဆိုသလိုရေးလာပါပဲနှုတ်ပြီးစာသိန်းချိန်အမိထည့်ခဲ့မယ်တကူပြောချင်တယ်ကိုလေးညီမစီကိုစာရေးမယ်ဆိုရင်စကူလဲအိမ်လေးစာနဲ့မထည့်နဲ့သူတို့ကဖောက်ပြီးဖတ်တတ်တယ်တရုတ်တွေညီမနဲ့အကိုလေးဒီလိုဆက်သွယ်ကြတာကိုကြိုက်မယ်မဟုတ်ဘူးဒီတော့ညီမတို့ရွာလဲစားထိုက်ကမပေါက်တော့စားပြန်းမနေပါနဲ့တော့အကိုလေးရေနုပီဂရီတာမဂဇင်းကိုလဲသူတို့အိမ်လေးစားနဲ့မပို့နဲ့တော့ညီမကိုယ်တိုင်လေထွက်တဲ့ရက်တင်းသားတဲ့ကြောင်ညာပြီးနောက်တနေ့မှဒီနေ့လာခဲ့တဲ့အချိန်မျိုးဂရီတာတိုက်ကိုလာခဲ့မယ်အကိုလေးစောင့်နေနော်အကိုလေးကိုစိတ်နဲ့ပြကျမ်းမာချမ်းသာပါသည်ညီမကြင်ရွှေထိုမှတပီကသူနဲ့ကျွန်တော်ဒီလာစင်မဂဇင်းထွက်တိုင်းတွေ့ကြလေထို့ပြင်သူလာလေရများကုံဝဲလာရင်လဲချင်းစုဇိုင်းကလှေစိတ်လာကြိုစီလေကျွန်တော်တို့နှစ်ယောက်ဒီအင်မတန်ရင်းနှီးသွားကြလေဤသူကုံဝဲလာရာကိုကျွန်တော်လျှောက်လိုက်သည်မုတ်တူစားကြသည်ရုပ်ရှင်အတူကြည့်ကြသည်သူအခေါက်တိုင်းခါတိုင်းကျွန်တော်ကိုသူတို့ရွာကိုလိုက်လေရန်ခေါ်သည်လိုက်လေပြီးအီအီစီစီဇိုင်းပါကိုလေးရဲ့မိမိကိုလေညီမအကိုစားရပြီလို့ပြောထားတယ်။မိမိကကြည်ကျင်နေခေါ်ခဲ့ပါတဲ့။ညီမအကိုလေးကိုပျော်အောင်ပြုစုပါမယ်။အကိုလေးကြိုက်တဲ့အရက်လေးတိုက်ပါမယ်ကိုလေးရဲ့။သို့တော့ကျွန်တော်မလိုက်ရပါ။သူ့လေးစိတ်အထိလှေတဲ့အထိရောက်လိုက်ပုံသာ။ကြည်လေသူ့လေးကကုန်းဒီအပြည့်နဲ့ခီးသေးကသူ့တယောက်ထည့်ရဲ့။ခီးဝေးသွားတဲ့ရန်ကုန်တံမန်တွေကိုလည်းမိတ်ဆွေမြင်မှုမှာပေါ့။စီးသူအတွက်မိုးလုံလေးလုံးပါမိုးနဲ့ပေပိုင်းကတက်တဲ့ချောင်းနဲ့လှော်ခတ်သူကအမြဲတမ်းမတက်လိုင်းလေးကလည်းတစ်ဖြက်ပြန်တကယ်တည်းသူနဲ့ကျွန်တော်နှစ်ယောက်တည်းဒီပါမိုးလေးတွေပါသွားပြီဆိုပါကဤနေဝက်ကြီးတွင်အကိုလေးရဲ့ညီမလေးရဲ့ဆိုတဲ့ဤဘင်္ဂလားမောင်နှမသည်ပါဖြစ်သွားမည်နီဒီတော့ကျွန်တော်သူ့ကိုတကယ်ယူနိုင်သလားဘယ်ယူနိုင်မှာတော့ရောက်ကမနဲ့ထမင်းလားက150တောင်းမှန်မှန်မပေးနိုင်လို့တဝုံဝုံဖြစ်နေကြတာနိုဘီဒီရောက်ခမမျိုးကလည်းဒီကိစ္စမျိုးဖြစ်လာရင်ငိမ့်နေမယ်ဖလင်လေးနဲ့အမလီတောင်းလိုက်မယ်ကလေးစိတ်ကျွန်တော်စိတ်ကလည်းကျွန်တော်သားသမီးလေးတွေတော့တာဝန်မဲမပြုတ်နိုင်ထို့ကြောင့်ကျွန်တော်ကအကိုလေးမှာပရိသတ်တာဝန်နဲ့အလောက်ကမအားလက်အောင်များလုံးလို့ပါညီမရေခွေးသားနှစ်သိမ့်၍လွတ်လိုက်ရပါ၏စစ်စစ်တကယ်လေကျွန်တော်မှာအလွန်လုံများလာပါ၏ပရိသတ်စတင်တီထောင်စဉ်ကမိုးဝေနဲ့တန်းဆွေပါခဲ့တော့လေမိုးဝေကပထမတန်းဆွေကဒုတိယရှေ့စဉ်နောက်စဉ်ထွက်ခွာသွားကြသည်ဒီတော့တင့်တယ်ကပြော၏သူတို့မရှိဒို့ဖို့ကြည်ပေါ်မောင်ဆွေရစူးစားလိုက်စမ်းဟုတ်ကဲ့သူစကားနာခံပြီးစူးစားလိုက်သမှကျွန်တော်တသက်တာတွင်ဤသို့စိတ်ပါလက်ပါလုပ်ခဲ့သောအခါမျိုးမကြုံခဲ့ဘူးသည်နောက်လဲဤသို့လုံနိုင်တော်မူမဟုတ်ချင်းထိုစဉ်ကအသက်29နှစ်ယခု50ကျော်ခဲ့ပြီကြည်ပါအဲ့ဒီတော့ကများနက်နက်မိုးတော့အလင်းရောက်သည်ဆိုရင်ပင်လွယ်ရီတစ်လုံးတွေကကျွန်တော်ဤမအူပင်လမ်းမမြည်ထားဘူတာကျော်၍တင်းမြနိုင်ဦးဖို့လက်ရှိတင့်တဲ့အိမ်တို့ရောက်ခဲ့ရသည်တရန်သူ့အိယာမှာမထားသည်ဆရာသမားကိုချောင်းတံပေး၍နှိုးရသည်ဟေးမောင်ဆွေလာပါလားဟိဆိုပြီးသူ့အိယာမှာထကိုလက်တုပ်တင်ပြီးလက်ဖက်ရည်သွဲမှာထိုင်စာရွက်တရွက်ဖြန်ပြီးကျွန်တော်ဒီနေ့လိုအပ်မိလုပ်ငန်းစဉ်တွေရေးပေးလိမ့်ဤနမူနာတစ်ခုပြပါမည်1ငါစာမှုကိုပကြီးကိုလေးစီသွားပေးမိမပုံလှလှဆွဲကိုင်းမနေ့ကကာလာချေခိုင်းတာတဲ့ပုံလေးကိုယူဘလောက်တိုက်ဖို့2
แล้วมาอุบาจันเองเว้ยหูนี่อ่ะเปลี่ยวได้ปงปีนจะขาดได้อยู่ตัวตรงอุบาจันเสียปงยายเองจะชิมไม่ยายกันลีไอ้เดี๋ยวมาเปล่าใจไทม์นี่เนี่ยอุ้งเลี้ยงอยู่ตัวปงยายอยู่แกงาปีเดียวเราได้อยู่ปีตาลุสีตัวปีตู้อันยายกันชอบที่นี่เสียจะดูเสียสามุยามไม่เปลี่ยวเลยตู้เลิกใจตัวใช่แสนเลยสิอยู่ตัวปีกองสีสวยกัน คงแสนเรื่องสีมาหูนี่อ่ะสวยขนาดเสียใจสั่งบ่กางสีบงบีเปล่าใจปูสิเอียแล้วปงนี้สกุลตัวบีพ่อพ่อหนีเดชสามูอปูรูพี่เสียพี่เสียชิงงาสิอยู่แกกูตาลุสีมาที่นี่วิบลาวยอดเลยไหมเตียจอยยังงาสิอยู่บีอุ้งเงยกันตัวบีไอ้ยี่อัตราเรียบปงนี้มีเสวยหวานหรือเปล่าแต่เส เปล่าได้เปลี่ยนตัวบีไม่ยากบิดาบุญอยู่กาลเชบุปจีเสียรีสีเปลี่ยนบุเช่นยังยี่ดีนี่พี่เจ้ากันอนาคตไทยนี่พี่มีอะไรเปล่าได้บุอีกาเสียที่เด่นที่สุดชาบิลิชิโดจะน่ารู้ยังนโมนาวดีจะน่าตัวอ่ะโดท่านามยาอุปปยาวามิปจีอุกุลีเอ็งอ่ะกูเลยอุปาเจนเอ็งอ่ะสตองเลย เราได้ก็ลิสเลนอุ้งลิงก็ต้องเสียกูเลนอุ้งมีการเองก็เป็นสุเรนสามลิงเองก็ยี่จ๊อเสียจะดูเราได้ก็สเปลเลนอินยาริโกจะนอนเป็นกูเช็ดเกิดดูเข้าตัวเปลี่ยนเกตัวยาบาดีตัวยาบุมาอุ้งมาอุบาเจอีมาลิสเลนเกิดดูอีคิมิวก็ปัสการเลนพี่วีกาสียาบาดี อันนี้นั่นเองหัวใจของดิฉันรู้ก็ใส่ก็แล้วชักก็ไม่ได้ยี่ชีลี่ยงจีตัวบาดิชีกงรูปแบบจะต้องมาเต็มเดียวต้องจะได้ลีกาเดคุณเสียจะบูแต่ยาเสียจีพี่บาดิตุดีทุ่งเส้นไหนเปลี่ยนใจยังมาลูลูเลียชีบาดิตุสีวัวจะนอนที่นี่เปลี่ยนไม่อาชีนั่นนักเข่าเราเยียบาดิตัวเราทั้งบีเสียชาไปยังมาเนี่ยนี่ยังเส้นตัวขนาดตู้บริษัทได้ ตาดูเองอยู่ยาวลาบีจนเอาลงเงี้ยมีเอาสีเสียบาดีตูเทนตะล่ามันพี่มีเอาแค่ดออ่ะเลิกป่วยอดีหูแม่เมย์บาดีจนเอากางหูยี่แข่งเกียบาดีอีเราดีใจมาจนเอาดีบริดาเพื่อเจ้าเองกันพี่วีอ่ะพ่อวินิจฉัยทราบยังยังดีดีตูรู้สามุรีพยายามบาดีดีจนเอาวัตถุยี่เจมาอยากจะกางโจแต่ยีโนเดนพี่บาดีจนเอาดีพ่อเจ้าอีมีจูดาบาดี ปริดามากินดีท้องกูอยากลิ้นเสียชิคุณเนี่ยฟีฟายแล้วอ่ะสัตว์ทุกอย่างปัตมาอุดมต้องทำงานอย่างเป็นกันเองกงตัวดีน้าลีรองน้าง่ารองน้าเช่าทองดีโลจีท้องเนี่ยจีตันนี่รอจะนอนรูปเราอาชีพเดียวก้าวหนีบาดนี้ไฟเสียอากงตัวปริดาดีมาจะมีชุมว่าแต่ชีจอยจีบายารมิงทุกข์ปริดาไปแต่จีไว้ลายมิงโมโตกาจีสีลายมิง จนรู้ดีจะกู้ลากันในเดือนนี้น้องข้ามาตูชายวีง่ายจะทำดีสู้ไล่จามีปรีดาไปมดกัดดีอารมณ์ใจด้วยเองละคอยวีอารมณ์เสียงเองเบี้ยปูเลยมีน้องจนรู้ดีแต่จีวีไม่ยินไหนมาช่วยนายตัวคาเล่พามีอาบูดยามลงปรีดาแต่จีดีตาเสียมีแต่ที่ชีนิมีพี่วีเชียร์เนี่ยเป็นเสียงละกันเนี่ยดูหน้าหนีบูดาชีอดีจนรู้ตีตัวมาเล่ อีบริดาลงงานอยู่อมีชาเกดูจนเอารูดแต่ปงทุ่มหกปงดูซีซีไปจีกาอยู่เลยบริดาแต่แค่ด้วยอเมริกาซีชินีไปเลยมีจนเอาอยู่เจ้าก็อีบริดามาเกิดในล่าสุดอเมริกาเราแต่เป็นเซนจานเองเราแต่เซนนี่เซนบริดาเลยนาทีทุ่มอยู่สิ่งกูยินสุราเป็นเซนเดียมาไม่ไปอาเวนีเที่ยวกันหน้าเบียเสียใจทารีฮะเต็นเดียอยู่เจ้ามีอาพี่บาร์ดิ แกดีตู้ดาเองก็เลยมาตัวพี่บุษบากะแต่เรื่องจะเนี่ยที่มีเอาตัวเลยชื่อมัวเราตัวอเมริกาไม่หูจะกู้ได้จะน้อยยงจีนีว่าได้อีกตู้ดาเสียดีเดินจะได้เลยมาพิจารณาดีมั้วเต็นเดียดีอเมริกาจะดูดอลลาร์ดีเนี่ยทางกูอยากได้เสียชิคุรู้เห็นบ้างล่ะนั่นเสียเนี่ยด้วยยามาพี่อาทว่าตัวกันเลยก็จะน้อยรู้บริดาลงงานดีพยูพยเอพเชียร์น้องสมา จนเราอีสิกุยอาศัยอยู่ดีลีเรตุนจีมาเปียกเกยตัวลีดี
Lazin Lanija Majin Shudi, Geno a Pialan Shi, Taru in Dre Madria Doka. Geno e ne Lisa Umiwe, Saint John do Lai Lali. Dido, me and yaw, me Tamia Nedrilo, Kesa Pido Yomolahu, me where she. Tora Zuya Tamuba Maro, Tekan Gong Nebia. Pajazu, Bridaga Lazin Yanija, Widia Miagriga. Geno ma when we Trega, Yokamane, Puerji Wega, Nueta Bidi. Tonya, Geno Abiant or Naja E. Nearly at all, Nanny. Moriale, Joanidi. Geno a yale moony me, Suaro, Giosiam Luauno. Geno Inchidica coe. Zanina may coe. Father Miamaja, the pea, Duru Imojani Jadalahu, the Gao Nana to E. Sisito, Tola Yaga, a genese Johnny Pidole, Yokama, Tamilaga, Conasang Naja Miada Pedia. Jianwei Kunasang Aja Dwe, Yokamaga Machin Nature Shini Wei. Through Tami Tami B, Tami Majajiang, Sauni Jarao. Dido Digon Le Payam Le. Ta Wawe. Lene de Gatuara Amiaro, A Ousin, O Kaju Gala B, a Pietan Sororabo. Nino in the Alo Nabi Nijada Huile, Taka Taka Oi. Nasuno, Yokama then Twala E. Hey. Ni a ne ya ne madamu, Eddie Ligama e. Dio, Geno to da jaga, don't name coy. Dima tobi. Genoa, quicker at all, eat a gongamu mobu. Not a gapu mobido, ne ba dan a Ha, tidy mabobia. A kama, do matoma, Geno the ni uriga, Genoa, tinja bile di go to the ala e. Quellondu, Geno yokani name, Inglelu, sit a ni paru piwi. Doing every barometer, ni in tiao shi. Drew swim you. Tong goya lisa chagun and I, General Nyadu sang on the pinny daughter car, Jacomale, Wanta Ayapsilia. Hey, Kadama, me uli si equa, Leon yi. Dunya mega, every baru. Dabi me acumimalu, Uba yulu corre. Leon Uba yuzu in mebu levarequa. Do si dabi on doa. No mayo jazu in, meu chipali mequa. ချက်လိုက်ပါဗျာအာကြီးကျွန်တော်မော်တော်ကတာမျိုးစိတ်ကန်းတို့ကတ်တော်နေပါပြီကျွန်တော်တွင်အခြားဒီကြွလဲမရှိသေးနဲ့ဤဥပယုအိမ်မှာတဲခုတင်တော့တဲခုအန်ဟုမော်တော်ဆက်စရာနဲ့စလင်ကိုကျွန်တော်တပယ်များဖြစ်ချင်လျက်သူတို့ကလည်းကျွန်တော်တလန်းလုံးကျွမ်းဝီတိုက်ပြလာတော့ကျွန်တော်ဆေးရဆရာနဲ့လဲခေါ်ကြတဲ့ဘူးကျန်ွားတွင်လေဝင်ဥပယုစိုက်ဖို့ရှိတော့ဥပယုအိမ်ထက်ရောက်ရင်း ตุ๊ซันนี่ดอไซซิงโอตุยอยู่จนจูสฟีก็ดอวีตะแมนอมายอกจาเพจองเปียวบีอังเกลชื่อบาดล่ะสรอกชื่อจองเปียวบีตู่คันเนี่ยဝင်ตัวเลยไม่จาบาบุจินทีเฮ้งน่ะนี่เนี่ยตู่ดอดีမျိုးတွေง่ายบ่ไม่ตะสิเนี่ยง่าบ้ามาနောက်แท้ဆက်ဆက်ရက်ရက်လုတ်ချင်ဘူးအခုချက်ချင်းအိမ်မွာစင်းသွားပါစေဟူတော့တအားကုန်អော်ဒန်ကြီးထွက်ပေါ်လာလေတည်းတည်းကျွန်တော်တို့မှာရုတ်တရက်မျက်လုံးကလေးအပြေးသားဖြစ်ကြ၍ ดอไซไซดีอลนอานาตอเมียนาเนเปลี่ยนถั่วละกาจนอาตีขันมามองเยตู่ตู่โกเนี่ยปะตะบีอิมตันสิทธิ์นาเนโลบามาจามีดอซาปี้ตั้วบาเลยเมกูบายูกาลูก้องสิทธิ์โตจีบาขณะส่องเลยบาดีว่าจนอกะเกษาไม่ใช่บากูเค้าเนี่ยจนอดีมาเนโลไม่ตื่นตอบาบูอังเกดาเปาะไล่บาอังเกโหดอซาถั่วอ๋อลาลุตะโลผิดนี่เดะตั่วจนอ่ะต้องมันเกบาเดโล เป็นเนี่ยบ่ลูลูจินเตี่ยวๆมามาเมียดีเป้เนี่ยตะหลอกตองเฮ้งๆนี่ล่ะเจ้าอูลีเลวนญีไอ้ตั้วมาเป้หูแห่นี้ปั่นนี้เนี่ยขอลาเกตอตะเป้เนี่ยอ๋อจนอบะลูเมญนาท่าเรามาไม่ดีเป้ทูอีบ่มาซิงเกยยาบ่ารออีจนอดีพยาตะเก็งกาลุ่ไล่ตูเด้โทมานาลาลอกจาตอกาตวินกะตาซีเด้มาซะกะตาซีเด้กะซะเป็นญ่ใส่มาจนอซะเป็นญ่นี่ซิงอะตั่ง 50 จ่อมะคันแม่ยาดอคันคันเตเตลูจิเตียวดิจนอติติชาชาอเกกแกจี้ชูเนจองแมเนมาตู่อเมเนยาดิจนอติซะเบญญะตมะเนตีจ้วนนี่บีผีฤยเยกาโมกาสกาเปียวนี่ดิโทนอตู่จินแนตวานเนถั่วขวาตวาดิตู่ดอจนอซะเบญญะปีฤยไซเนงาถั่วละดอคานายโทลูจีเนเมเนจัยซวยาดอตู่ดิเปียงโจดอเมนาเนมองเยซีตะนิดตมีหนอมะยอกจาสุรามอหลาจนอกา
ဒီတော့သူကျွန်တော်လက်ကိုလှန့်ကိုင်းကငါမိမကအမတ်တညာကောင်းပြီလို့ဟေ့မင်းကအသားပြူပြူဘဲဘက်ပါမှာပချိုင်ကြီးနဲ့တက်တက်စပယ်ဖူးလေးနဲ့ပြောထားလို့ပေါ့ကွာနို့မို့ရင်မင်းကငါတောင်းပန်ခွင့်ရတော့မှာမဟုတ်လို့စိတ်ချမ်းသာတော့မှာမဟုတ်ဘူးမင်းကငါတောင်းပန်ခွင့်ရတော့မှာမဟုတ်လို့စိတ်ချမ်းသာတော့မှာမဟုတ်ဘူးလာပါငါတို့ရဲ့ငါစစ်တဲ့နေ့ညီအဲရစ်ပါငါကြွကြောင်ပြောပြသည်ဆိုပြီးအနည်းရှိလက်ဖိတ်ဆိုင်တဲ့သူခေါ်သားကသူ့ကိုရာသွင်းရှင်းပြပါသည်သူ့ကိုစေတနီသည်အလွန်ရိုး၏အင်မတန်အသည်မတိမချင်းမရားနှင့်ယောက်မ၏ညှိစေခြင်းတံကိုခံသွားရသည်ကြည်ပါငါတို့ရဲ့အင်္ဂလိပ်ကငါကိုဟာရုံးဝင်တော့လက900ကျော်ရပါတယ်အဲ့ဒါကိုသူတပြားမှမကန်ရဘူးလာခထုတ်တဲ့နေ့ဆိုရင်သူ့ယောက်မကြီးကရုံးကိုလိုက်လာပြီးတော့စေတနီကလက်မထိုးုံပဲဝေဟိုလက်ပြားနဲ့မထီရဘူးယောက်မကြီးကအကုန်ယူတယ်အဲ့ဒီမိမကြီးရှိသေးလားကွာရှိသေးတယ်ခမထူဖတ်ကိုပြောရင်အင်္ဂလိပ်လိုပြောရင်ဇပွဲလက်နဲ့ခက်ပြင်းပြင်းပို့လိုက်ပြီးငါတို့ရဲ့စေတနီကိုသုံးဖို့ဆွဲဖို့ငွေမပေးဘူးတဲ့စေတနီကိုသုံးဖို့ဆွဲဖို့ငွေမပေးဘူးတဲ့မနေ့ထမင်းစားရုံးသွားတဲ့အခါမှာဓပူးနဲ့ကော်ဖီနဲ့မို့နီးလေသာစားဖို့ပေးလိုက်တဲ့ရုံးသွားတဲ့အခါမှာလေယောက်ကမကြီးကလိုက်ဖို့တဲ့ရုံးရောက်တော့သူ့နဲ့ကားဖိုင်ပါနဲ့ပြန်သွားတဲ့ညနေရုံးစင်တော့လေသူ့ယောက်မကြီးကကားနဲ့လိုက်လာပြီးကျူးတဲ့အဲ့ဒါတော့ကျွန်တော်သူတို့ဆွေမျိုးတွေစီကကြားပြီးပါပြီခင်ဗျာအန်ကဲကိုကလာကကောင်းလူကငယ်တော့နောက်မြင်ငယ်တွေဘာတွေယူမဆိုးလို့ယောက်မကြီးကစောင့်ရှောက်တာတယ်ခင်ဗျာတောက်မင်းငါ့ကိုမတွေးလိုက်ဘူးဒီလောက်ရိုးတဲ့အဲ့လူမယားနဲ့ယောက်မကိုပြပြဝေးအောင်ကြောက်ရတဲ့လူကဒါမျိုးစိတ်ကူးတောင်ထဲဝင်ပါမလားကွာလို့ပြီးငါ့ကိုကဘလောက်ညံ့တယ်လဲဆိုတာပြောရအောင်မေသူ့ကိုသုံးဖို့ပတ်စံမပြီးတော့လူဆိုတာအပေါင်းသင်းနဲ့လားလေကွာမိတ်ဆွေတငယ်ချင်းညီကြွေးစရာမွေးစရာပေးစရာကမ်းစရာမရှိတော့မရစီရငွေမတောင်းဝင်ပဲငွေချေးစားတဲ့လူစီမှာအော်ဒီမန်စာချုပ်နဲ့ငွေတိုးကြီးပေးချေသုံးတဲ့အဲ့ဒါဒစနဲ့ကာလာကြားလာတော့ဒီငွေတွေပြန်မပေးလို့မဖြစ်တဲ့အခြေရောက်တော့မှမရခွင့်ပြောတော့လင်းထောင်ကြမှာဆိုလို့ဒီဆက်စရာကြွေးတော့ထုတ်ပေးပြီးနေမိုက်လာကြည့်လားနင်းတော့ဒီလိုအုံလုံးမှလားဆိုပြီးသူ့မရနဲ့ယောက်မကတာမီနီအောင်ညှက်ရတဲ့အဲ့ဒါကိုငါကူကခံနေတဲ့ကွာလောကမှာပြောတာပြောရရုံနိုင်စရာရှိသေးလားကျွန်တော်ကမရက်ကခေါင်းခါလိုက်ပါသည်နောက်ဆုံးအတူချို့ပြောရင်ကွာငါကူကအဲ့ဒီမရနဲ့ယောက်မကြောင့်စိတ်ညစ်ပြီးတော့ယောဂါရပြီးအသက်ငယ်ငယ်နဲ့တေးတော့တာပဲကွာဒါကြောင့်ငါစိတ်ထဲမှာငါကူကိုဒင်းလို့တားမိတတ်တာအန်ကိုကြိတ်လက်ညှိုးကိုငေါငေါထောင်းကဒင်းတို့ငါတတလုံးခွင့်မလို့ဘူးဒင်းတို့မျိုးနဲ့ဆိုရင်နားမလေးနဲ့မကြားချင်ဘူးလို့ငါစိတ်ထဲကအခဲမကြီးဖြစ်နေတယ်ငါကိုကြောင်းကိုငါစဉ်းစားမိရင်ဒေါသထွက်တယ်ဒင်းတို့သားမိတတိယတိုင်းလဲပြီးညစ်ချင်တယ်ဒါကြောင့်အဲ့ဟိုနေရာမင်းရောက်လာလို့ဂျူစဖီးဆိုတဲ့နာမည်တဲကြရောငါချက်ချင်းဒေါသဖြစ်ပြီးပြောလိုက်မိတာပါကွာတကယ်တော့သူတို့မှုကမင်းနဲ့ဖားဆိုင်တယ်အဲ့ဒါနောက်မှစဉ်းစားမိပြီးစိတ်မကောင်းဖြစ်လိုက်တာလေဒီတငယ်တော့ငါတောင်းပန်ရမှစိတ်ချမ်းသာတော့မယ်ဆိုပြီးငါမိမစီမမင်းပုံစံတံပြီးပြီးရှာခဲ့တာကြာပါပြီအခုမှတွေ့ရလို့ကဲအကဲကိုခွင့်လွှတ်ပါတော့တူတော်မောင်ရေကျွန်တော်လက်ကိုစံတန်းပေးလိုက်ပါသည်သူအားရပါရဖြစ်ညစ်လုံရန်ပြီးနောက်ကဲမင်းနဲ့ကိုအိတ်ဟာမာတွေဘယ်နေတော့တင့်မြက်ရလားကျွန်တော်ဒီမဲပြုံးဖြစ်ခေါင်းကိုရန်လိုက်ပြီးကျွန်တော်ရောက်ခမှအကြောင်းမြင်းလက်သမားဖြစ်ခဲ့ရပုံနဲ့ရန်ဖြစ်ရပုံအချို့ကိုပြောပြပါသည်ဒါပေမဲ့ကျွန်တော်ကတော့အန်ကဲကိုလို့သူတို့လောက်တိုင်းမခံဘူးဒီလိုမှပေါ့ကွာကျွန်တော်လဲကို့ဘွားဟောင်းပြန်ပြောရတာစိတ်ပါလက်ပါရှိလာ၍ကြည်လန်ကျွန်တော်ရောက်ခမဘယ်လောက်ရောက်တလဲကျွန်တော်ကသူပြောတိုင်းမခံဘူးသူနီးလဲမကြတာကြီးပြန်ပြန်နေတော့တခါတလေသူလက်ကဝက်လောက်ရှိတဲ့စေဖို့လေးကြီးကိုမီးရဲနေအောင်ဖာပြီးကျွန်တော်နောက်ရောက်ကိုစောင့်ထူတယ်ဗျဟာတွတ်တွတ်တွတ်ဒီတော့ကျွန်တော်ကဘယ်ခံလိမ့်မလဲမိမသားမို့ကျွန်တော်လက်သီးနဲ့ပြစ်မထိုးတော့လဲအနီးမှာရှိတဲ့ကလေးတွေယူဆော်ထားတဲ့ကြောက်ခဲနဲ့ကောက်ပေါက်လိုက်တာအခုထက်တိတသက်လုံးမပြောင်းမဲ့အမယောဟာသူ့ဘယ်ဘက်မျက်ကုံးမှာရှိပါရောလားသူဒီကျွန်တော်နေရှိတ်ကဟန်လုတ်ပြန်ကဒီလိုမှပေါ့ကွာသူ့မကြီးနဲ့ကောဟိဒီဘွားကြီးတော့ကျွန်တော်ကမနိုင်ရပါဘူးတောက်ထုံးစော်ထဲတာအခုအတန်ကောင်းကောင်းမထွက်တော့ဘူးအတက်တက်ကြီးဖြစ်နေပြီဟုတ်လားဟိတောက်ထုံးဆိုတာဘယ်လိုလဲကွာမြင်းခင်ကြီးပြမြင်းတို့ကြီး120ကျပ်ပေးရတယ်ကျွန်တော်ဝယ်ပေးတာဘလူစော်ထက်လိုက်တာလဲကန်ထက်လိုက်တာလားဟာဒီမြင်းတို့ကြီးကန်လိုက်မယ်ဆိုအဖွားကြီးတကားနဲ့ခေါင်းပြုတ်သွားမှာပေါ့ဒီလိုမကန်ပါဘူးမြင်းကြီးကသဘောကောင်းပါတယ်အဖြစ်ကဒီလိုခမ
အဖွားကြီးကသူတမီးမီးရဲ့ဆိုပြီးမနဲ့စောစောမှာမြင်းဆောင်နဲ့ဝင်ပြီးမြင်းချီကျုံးလေးရှိတယ်။ဒီမင်းကြီးသဘောကောင်းမှန်းသိတော့သူ့ရဲနေတယ်။အဲ့ဒီနေမနဲ့မြင်းကြီးရဲ့နောက်ခြေထောက်နားမှာသူ့မြင်းချီသိနေတော့မြင်းကြီးကရင်ရဲကြိုက်လို့ခြေထောက်ကိုနောက်လံမြောက်လိုက်တာမှာခွာကအဖွားကြီးလေးစီကိုကမ်းမိတာခမ။အဖွားကြီးကပက်လက်လန်သွားပြီးတော့တခါတည်းအတန်လဲဝင်သွားရောနားလဲထိုက်သွားတယ်ခမ။သူဝမ်းသာဟရာဖြစ်ကဟာတဲနေလိုက်ပါလားကွာ။ခုနမင်းပြောတာဒီမြင်းဘယ်လောက်ပေးရလဲ290ချက်ခမ။တောက်2000တန်းနေဟိတကယ်ပဲ။အဲ့ဒါခမ။အဖွားကြီးကကျွန်တော်ကိုဘယ်လိုပြပြောသလဲဆိုတော့ကျင်းစုရငှောက်ဒီလိုလုံးမဲ့မိမျိုးတမင်ရှားဝယ်ပေးတာတဲ့။ကျွန်တော်အကြောင်းသူနားထိုင်ပြီးအတန်ဝင်သွားပြီလို့သူသားတွေစီစားလို့စားချင်ရည်တယ်ဗျာ။ဘသူနဲ့တွေ့တွေ့ကျွန်တော်ကြောင့်သူနားထိုင်သွားရတယ်အတန်ပြတ်သွားရတယ်လို့ပြောတယ်ဗျာ။ကြာတော့ကျွန်တော်လည်းတောက်မြင်ကလာတာနဲ့အေးဟုတ်တယ်ဗျာဒီလိုအဖအကြီးအတန်ဝင်နားထိုင်သွားအောင်ကန်နေမိမျိုးကျွန်တော်မရမကအတမင်ဆုံးဆန်းမင်းမြတ်ပြီးဝယ်လိုက်ရတာလို့ပြောလိုက်ပါရော။သူ့ပေါင်သူလက်ဝါးနဲ့ပုတ်ကောင်အေးကြိုက်တကွာအဲ့ဒီလိုမှပေါ့ငါကူကတော့မင်းလိုမဟုတ်ဘူးနွားကွာနွားနွားမင်းကတော့သူ့လိုမခံနဲ့နော်စေတနီလိုအသက်သူသွားအောင်မယ်မခံပါဘူးအန်ကေယာစိတ်ချပါ good သူနဲ့ကျွန်တော်ရှေ့ကင်းရလို့ပြန်ကား Tides Heavy Ghost You Do Punishing တဲ့အဲ့ဒီမှာကောင်းတယ်ကောင်းရင်ဘုံကိုကျေးဇူးတင်တယ်ဘုရားသခင်ကသူတို့ကိုအပြေးပေးဖို့မင်းကိုလွတ်လိုက်တာပဲဤစကားကိုယခုရင်းနေတဲ့ပြန်စဉ်းစားပြီးတော့ကျွန်တော်ဤမြင်းတဲ့သမားဘဝအထွေတွေကိုရေးထားသောဘဝထူထူဝိထုတွေစာပေဗိမာန်စုပေးထားသောနှစ်ကဆရာတော်ကြီးကျွန်တော်ကပြောသောစကားနဲ့နိုင်ရှင်ကြည့်မိသည်ဆရာတော်ကြီးပြောစီမှာဒီဝိထုတွေဒီလိုရင်းနေတာဟာမင်းလိုကောင်းကိုအင်္ဂလိပ်လို God ဘုရားသခင်ရဲ့တရှိူးလို့ခေါ်တယ်ကွာကဲအခုနေမစ္စတာအဲရစ်ဘာလို့ပြောသောစကားနဲ့ဆက်ဆက်လိုက်တော့ကျွန်တော်ဟာသူတို့ဘုရားသခင်ရဲ့ဂျိမ်းစ်ဘွန်ဖြစ်နေပါရောလားတော်ရာဆွေဆိုတော့တုံညတုံညခွန်ငါပေါ့ကဲတုံညတုံညခွန်ငါကြီးသူတို့ဘုရားသခင်ရဲ့တာဝန်ကိုထမ်းဆောင်လိုက်ပါဦးဒီနေရာမှာအပိုက်ခွဲဂါအကြီးဂါကနေအစနာကိုပြန်ကောက်ရမယ်အဲ့ဒီနေရာမှာကျွန်တော်ဟာအရေးလောကြီးခဲ့တယ်ယောက်ကမနဲ့ကျွန်တော်ပြောတဲ့စကားကျန်းနေတယ်ပထမကျွန်တော်အောက်ကျခံတောင်းပန်ပါသေးတယ်ဘလို့လဲဆိုတော့နောက်ဆုံးတော့ယောက်ကမတန်ထွက်လာ၏ဟဲ့နေအိမ်နဲ့ယာနဲ့မတန်ဘူးဖွင့်မပေးနိုင်ဘူးဒီတော့ကျွန်တော်ကတောင်းပန်သေး၏ခမရသမီးနဲ့အတူမိတ်နေဆိုမိတ်ပါဘူးခမအချအိပ်ပါမယ်အန်တီရဲ့အကြောင်းမှာကျွန်တော်ယောက်ခမသည်ကျွန်တော်အပေါ်သူနဲ့အစိတ်ခံမသိဘူးဆိုတော့ကသူသမီးအားလာငါနဲ့တူဝေးခု၍ကျွန်တော်တို့လင်မယားချင်းတဲ့အိမ်ထဲပင်ခွဲ၍ထားတဲ့အိမ်ဒီတော့သူသမီးအားလည်းသူ့မိစကားနားထောင်ရ၏ဒီလိုကြီးရက်ကြလာတော့လူငယ်တွေပဲဗျာမနေနိုင်လို့သမီးသားလိုရီချိုးကန်းနဲ့အချက်ပေးတွေ့ကြတော့အဲ့ဒီအခါမှာညညဆိုတိတ်ပြီးအိမ်မပြောတတ်သောခွန်းနာအဖွားကြီးကသူသမီးသွားပြီးနှုတ်ပြော၏ကျိုးစီရေဟောဒီမှာဘလောက်ဆိုးရသနည်းမိတ်ဆွေစဉ်းစားကြည့်ပါအဲ့ဒီညကကျွန်တော်ဤသို့တောင်းပန်တော်လည်းမရညို့ငါအိမ်နဲ့ဝင်မခံနိုင်ဘူးအဲ့ဒီလှေကရက်မှာပဲအိတ်ဒီတော့ကျွန်တော်ဒေါသဖြစ်ကသူ့နာမည်ခေါ်၍ဒီမှာတော့ပြီကျွန်တော်ကခွေးကရက်တော့အိတ်တဲ့ကောင်းစားမျိုးမဟုတ်ဘူးဗျို့ငါတကားဖွင့်မပေးတော့နင်ဘာတတ်နိုင်လဲဟာတိတိမပေါ့ဗျာဆိုပြီးကျွန်တော်ကလမ်းထိပ်ကခေါ်ဆက်ဆိုင်ကိုသွားဆိုင်ပိတ်နေပြီဖြစ်တဲ့တရုတ်ကိုတကားဖွင့်ခိုင်းအရက်တပလင်းနဲ့ဖန်ခွက်တလုံးကိုယူခဲ့ပြီးလမ်းမှာတွေ့တဲ့နှစ်ပိတ်သာလောက်ရှိမဲ့ကြောက်ခိုင်းတလုံးကိုကောက်ခဲ့တယ်ရောက်ခမအိမ်ရောက်တော့အရက်ကိုနှစ်ခွက်ဆင့်မလိုက်ပြီးသူ့အိတ်တဲ့ခေါင်းခင်းကနေရံကိုကြောက်ခဲနဲ့တစ်ချက်ပြီးတစ်ချက်ပောက်တော့တာဗောဗျကြောက်ခဲပြန်ကြလာလိုက်ကောက်ပောက်လိုက်ဒုံကနေဒုံကနေဒုံကနေနှုတ်မှာလဲဒါကစီတရီဘာရုတ်ွက်ကွာဒါကအရိတ်ဘာရုတ်ွက်ကွာဒါတော်ရာဆိုကွာတုံတုံပေါ့မောလာရင်ခဏနာအရက်တစ်ခွက်မောလိုက်အရက်ကလေးတွေနဲ့အရက်ကလေးထွေထွေနဲ့လောက်ရတာလေပြောလာသဗျာဒါကြောင့်အရက်မော်ရင်နာရင်တချင်းဆိုလိုက်သည်မိုးတွေလဲမစဲပဲတဖွဲဖွဲရွာနေသည်တော်ရာစီလဲခဲတခဲတဲတဲမဲမဲထုနေသည်တဏှာကြီးလောက်ကြာလာတော့သူ့အိမ်ခန်းကပြင်းနေတချို့ကွာထွက်လာရောဒီတော့မှမက်ရွှေချိုးကြီးကုန်းအောင်သဗျို့အမလီရဲ့ကလို့ရဲ့မိမသားကြီးနေတဲ့ဒီမုတ်ဆိုးမိုင်ကိုဒီကောင်ဒီလိုစော်ကားနေတာကြည့်နေကြတော့မှလားအိနာပါနာကလူတွေကလည်းနာမည်ခေါ်တယ်ဗျို့
ဒီတော့နာမည်တကျော်ကျော်ခေါ်ခံတဲ့လူတွေလည်းမနေသားတော့ဘူး။ရောက်လာကြပြီးအကျိုးအကြောင်းပြီးတော့ကျွန်တော်ကပြောပြတယ်။ကျွန်တော်ပြန်လာတယ်တကားခွင့်မပေးဘူး။မိုးတွေရွာနေတယ်။တခြားအသည့်မိတ်ဆွေအိမ်သွားဖို့ကလည်းအချိန်မရှိတော့ဘူး။ဒီတော့ယောက်ျားကြီးတယောက်ကဟုတ်သားပဲဒေါ်ဘီရဲ့သူ့ရဲ့ယာသူ့အိမ်ဖို့တကားခွင့်ပေးမှာပေါ့။အမလီဖွင့်မပေးမှုမဟုတ်ရှင်။အခုဒီအိမ်ပြန်ရတော့သူဒါလောက်လုံနေတာအိမ်နဲ့ရောက်ရင်ကျမကိုတတ်တော့မှာပဲ။ဤတွင်လူရဲ့တယောက်ကဒါတော့ခမရပို့ပြီဗျာ။အရက်ကတော့အစဉ်တစ်ပြည့်ကျွန်တော်ဘက်ကပါပဲ။ယခုသူ့လင်ကိုသူတို့ညှင်းဆဲလိုက်တာလဲတိကျ၍မောင်ကျွင်းစုလိုကောင်တတ်မှတ်ရတာဟာသူတို့ဝေးလေတာပဲဟုဩဘာပြုနေကြသူများလည်းရှိ၏။အများအပြင်သူ့ရဲ့ယာသူအိမ်ပါသည်တကားဖွင့်ပေးလိုက်ပါပြောကြတော့လဲ။သူ့ပြတင်းပေါက်ကခေါင်းပြူပြီးသူ့တက်မှာဆိုလို့မဖွင့်နိုင်ကြောင်းပြောနေသည်။ဤတွင်ခီးရီနှင့်လာရသောလူထဲတွင်ကျွန်တော်နာနေလဲပါလာ၍ကဲကဲမောင်ကျင်းဆွေနာနေရင်လိုက်လာလာဟဲ့တကူလုံးလဲရွှဲရွှဲဆိုလို့ပါလားဟဲ့နော်မကြီးသူ့ဝေစားလဲပို့တော့ပေးလိုက်အောင်ဆိုတော့သူ့တစ်တာအပြီးချပေးလိုက်ဆိုသောရောက်ခမတန်နဲ့ရှေ့စဉ်နောက်စဉ်ဘုံကနေကျွန်တော်တည်တစ်တာအောက်ကြလာတော့၏အိမ်မဆ၍ကျွန်တော်သည်နာနီအိမ်သားဖြစ်သွားလေသည်နာနီဆိုသည်မှာကျွန်တော်ကိုအင်္ဂလိပ်စာသင်ပေးသောဆရာမကြီးဒေါ်မမဖြစ်ပါသည်ကျွန်တော်ကသူ့ကိုချက်စနိုးနာနီဟုခေါ်ပါသည်နာနီသည်ကျွန်တော်ဤတီချေဖြစ်ပါသည်ဗမာလိုဆိုရင်ဝမ်းမနာမိခင်ပေါ့သူเจ้าနေတဲ့က၎င်းမြင်းလဲသမားဘွားမှာ၎င်းစာရေးဆရာဖြစ်သွားသောခါလဲ၎င်းနာနီသည်ကျွန်တော်မိခင်ကဲ့သို့အစအစရရမှာအားကိုးရပါသည်အင်္ဂလိပ်ကခင်သစ်အင်္ဂလိပ်စာသင်ကျောင်းဟုအမည်တက်၍အင်္ဂလိပ်စာတစ်ခုတည်းသင်တော်လဲယခုမူဘာသာစုံသင်သည်ဖြင့်ကျွန်တော်ကမြန်မာစာကိုတချင်ယူ၏ကိုယ်တန်းဆယ်တန်းဒီကိုသင်ပေးရပါသည်ကျွန်တော်အရာနဲ့စာရေးသပွဲကဤစာသင်ခန်းထဲမှာပဲထမင်းသပွဲနဲ့ကလျက်ရှိပါသည်မကျင်ရွှေရောက်လာသောအချိန်မှာခိတ္တကြောင်ဆင်ထား၍ကျွန်တော်တို့ထမင်းစားတော့မည်ဟုထမင်းပြင်နေ၌ကျွန်တော်ကကင်မကော့ပေါ်မှာတုံလုံးလေးကအနားယူနေခြင်းဖြစ်ပါသည်မကျင်ရွှေသည်ပထမကသာဓုအိမ်နှင့်မေးလာခဲ့သောလိပ်စာတိုင်းအိမ်နံပါတ်စကွန်ရောက်ခမကြီးအိမ်ရောက်သွားလျာကျွန်တော်မဟာရဲသူမကြီးကတော်ရာစီဆိုတာဒိုလည်းမသိဘူးကြားလည်းမကြားဘူးဟုအော်လွတ်လိုက်၍ရင်းကိုကြားသောကျောင်းသူမလေးတယောက်ကမကျင်ရွှေကိုကျွန်တော်စီခေါ်လာခဲ့ပါသည်သူခင်ဗျာမှာကြောက်ရွံ့သောမျက်နှာလေးနဲ့အကူလေးရဲ့ဘလို့မိမ့်မကြီးလည်းမသိဘူးကျမကိုဒေါသတက်ကြီးအော်လိုက်တာရင်းလေးကိုတုံရောကျွန်တော်ကရင်မောကအဲ့ဒါစိတ်နှောက်နေတဲ့မိမ့်မကြီးကအုပ်စီဦးမကြီးဩဟုတ်လားအကူလေးအိမ်ကနောက်မထားဟောဒီအိမ်နံပါတ်7ဆိုပြီးရေးတစ်ခွက်ခတ်ပြီး၍ရော့ရော့အလန့်ပြေသောရင်းနည်းနဲ့တောက်လိုက်နည်းနည်းလေးတောက်နော်အခုပဲထင်းမင်းစားရမယ်သူကမယုံမယဲမျက်နှာလေးနဲ့နေပါသည်အကိုလေးရဲ့ကျမသူစကားမဆုံးမီကျွန်တော်ကညမမစားသေးပါဘူးခါတိုင်းလိုပဲအကိုလေးနဲ့သားတွေအိမ်မှာတွေ့ရင်ဆန်ကဖီသွားပြီးကိုတို့စားနေကြမို့လားအခုတော့ဒီမှာပဲစားပြီးတော့ရင်ဟိုတုန်းကလိုပေါ့ရုပ်ရှင်သွားကြည့်ကြမယ်ဂလုတ်ယုံကကောက်ကောက်နေထိုစဉ်အနီးနားရှိနေသောနာနီယာပြ၍ဟောရာအကိုလေးမီပဲနာနီ तू ကကျွန်တော်စားပြီးညမပေါ့နာနီကပြောရေကအေးတို့အိမ်မှာထမင်းစားဖို့တော့ဘာမှအာမနာနဲ့ကွကျောင်းပေါ်တာပဲလူတစ်ယောက်တစ်ယောက်ဝင်းစားလို့တော့ဘာမှကိစ္စမရှိဘူးနာနီသည်ကျွန်တော်ဤဘင်္ဂလာညမတွေကိုတီးပြီးသားနားလည်ပြီးသားကျွန်တော်ဤစာကြီးစားတို့ဤတပ်ပုံများကိုလည်းရသမျှကျွန်တော်ကဘသူကဘယ်မျိုးကဟုနာနီအားပြသလေးရှိပါသည်နာနီသည်ကျွန်တော်ဘဝကိုနားလည်သူဖြစ်ပါသည်မောင်ကျင်ဆိုရာကျောင်းသားတို့ကရီးသားများလိုက်တာမြင်းလဲမောင်းတို့ကလည်းသူ့မှာရီးသားတွေနဲ့ပဲအခုစာရေးဆရာဖြစ်တော့အနေနဲ့ရက်ကမိန်းကလေးတွေကသူတို့ဟာသူတို့စလာကြတာဟုသူ့ဝမ်းမနာတာကိုဂုံပြုတ်ပြီးပြောတတ်၏သူကိုယ်တိုင်ကအပြိုကြီးနာနီသည်ရုပ်ချုပ်၏ကစ်ပညာတတ်၏သို့သောအိမ်အောင်မပြုတ်ခဲ့ခြင်းသူ့မွေးချင်းထဲတွင် तू ကအကြီးဆုံးဖြစ်၍ तू ကပညာအုပ်လုပ်ကသူ့မောင်များကိုကြောင်းထားပေးခဲ့သည်ကိုရခင်ကတိုင်းပြည်ကတည်ခဲ့ကြသောအတွင်းဝင်ဥစဉ်ကြီးနှင့်တန်အမတ်ကြီးဥစဉ်ဘောတို့သည်နာနီ၏မောင်များဖြစ်ကြကုန်၏နာနီ၌ထူးခြားသည်မှာဘယ်เจ้าသူဘယ်เจ้าသားမဆိုသူ့เจ้าမှာတခါနေပြီးရင်သူ့ကိုတက်တက်လုံးခင်မင်သွားတော်သည်သူ့ဟာအစာအုပ်၌ဆီယာမာကြီးကိုခေါ်ကြတော်လဲမကြမီနာနီကိုပဲခေါ်ကြတော်သည်အရက်ထဲကလည်းနာနီလိုပဲခေါ်ကြသည်
ကျကူကနိုင်အလုပညာသင်ကျောင်းတွေကိုတော်လန်ရေးဆိုရကပြပြလိုက်၍နာနီကျောင်းထားတော်လဲကလေးတွေကို private tuition လုပ်ပေးသည်ရခင်ကသူတစ်ပယ်မှချုပ်သည်နာနီကိုအားကျ၍အဖြိုကြီးများဖြစ်တဲ့အလုပ်လုပ်ကနာနီအိမ်မှာပဲလားနေကြသူများလည်းရှိ၏နာနီကိုကျောင်းသူကျောင်းသားတွေကဖားကြောင်တလောက်ချစ်ကြသည်နီနာနီသည်သူကျောင်းသူကျောင်းသားတို့အားကျောင်းလားကထမင်းလားကဘယ်တော့မှမတောင်းကျောင်းသားတွေကကိုယ်တောင်ဝင်ရပေးချင်ပေးကြမပေးချင်လည်းနေလေ노ပြီးသူ့စီကပတ်ဆံချီ၍တောင်းရင်လဲဘယ်တော့မှငင်းဆန်သည်မရှိပေးလိုက်သည်ချင်းသူကျောင်းသားများသာမဟုတ်အရက်ထဲကဆင်းရဲသားများလည်းလာပြီးတောင်းဆက်မှာချီဆက်မှာနာနီစီကရသည်ဟုရမရှိနာနီနိုင်မရှိဘူးမပေးနိုင်ဘူးမချေးနိုင်ဘူးဟုသောစကားလုံးကမရှိချင်း노ပြီးနာနီကိုအလွန်ချီကျူးဝယ်တစ်ခုရှိသည်နာနီသည်တင်ချာအင်မတန်တော်၏ရန်လုံကောင်း၏ဥပမာတစ်ခုပြမည်ရှိရခင်ကပူကားကစားကြသည်မှာအထူးဆံမုတ်ခြင်းပူကားကစားသူမှာခိမိသည်ဆိုရမည်လားတနင်္ဂနွေနေ့တိုင်းနာနီအိမ်မှာပူကားဝိုင်းရှိသည်ဆယ်ချက်ပူကားကိုနာနီသည်ဘယ်တော့မှဖဲရီကမ်းကြည့်မနေပေဝေပြီးသည်ဆိုရင်သူတခါလေးကြည့်ပြီးသုံးပုံပုံ၍ဇပွဲပေါ်ပေါက်ထားလျက်အနီး၌ရှိသောတပည့်ကိုစာပြနေ၏သူလည်းရောက်တော့ဖဲချက်တွေလက်မကြည့်ဘဲနဲ့စားစရာရှိရာစားလိုက်ပြစ်စရာရှိရာပြစ်လိုက်ဘေးစရာရှိရာပြစ်လိုက်နဲ့ဘယ်တော့မှကြံ့ကြသွားစဉ်းစားနေသည်မရှိချင်ကျွန်တော်လည်းចောင်းသားတော်ကတင်ချတော်သူញံထက်သူဖြစ်ပါသည်သို့တော့နာနီကဲ့သို့ဖဲချက်တွေမှောက်ထားပြီးမကစားနိုင်ပါအသွက်လက်ဆုံးကစားနိုင်သူတယောက်တော့ဖြစ်ပါသည်ထို့ပြင်နာနီကိုတခါတွေ့ဖို့ဆက်ဆံမှုလျှင်ခင်မင်းသွားရသူများဖြစ်သည်အဘက်ကြောင့်နီနာနီစိတ်တက်ကိုကတွေ့သည်မျှလူတွေကိုချစ်ခင်ကျင်နာတတ်သောကြောင့်ဖြစ်ပါ၏။နာနီသည်လူတိုင်းကိုခွင့်လွှတ်တတ်၏။ဘာမဆိုခွင့်လွှတ်နိုင်၏။နာနီသည်ကျွန်တော်နှစ်ပေါင်းများစွာအတူနေခဲ့သည်။တစုံတစ်ဦးကနာနီအဖြစ်တင်ပြောဆိုခဲ့သည်ကိုကျွန်တော်တကားများမကြားဘူးခဲ့။ကဲဟိုညကကျွန်တော်တို့တမယောက်ခမဖြစ်ခဲ့ကြသည့်ကိစ္စမျိုး။ရွှေပွဲလာတွေကအမျိုးမျိုးဝေဖန်ကြရာနာနီကတော့မောင်ကြီးဆွေလည်းအပြစ်မဆိုပါဘူး။မဘီကလည်းသူ့စိတ်နဲ့သူပဲကွယ်လူအမျိုးမျိုးစိတ်ထွေတွေပေါ့တဲ့အေးဆက်ဆက်ကလေးနာနီသည်အပြောဆိုလဲအင်မတန်ညင်သာ၏ကျွန်တော်ဘင်္ဂလားညမကလေးမတ်ကျင်ရွှေသည်ဖော်ပြခဲ့သည့်အတိုင်းကျွန်တော်စီရောက်လာသည်နာနီနဲ့အတူထမင်းစားသွားသည်နောက်မကြမီစားတဲ့ဆောင်ရောက်လာသည်သူသည်နာနီအားကျွန်တော်ဤတကယ်မိခင်မဲ့၍အကိုလေးမိမိသည်အင်မတန်ချစ်စရာကောင်းကြောင်းစိတ်တော်တော်အင်မတန်ကောင်းလိမ့်မည်ဖြစ်ကြောင်းအကိုလေးဟာဒီအမိမျိုးသားဖြစ်ရတာအလွန်ကုသိုလ်ကံကောင်းကြောင်းစသည်ဖြင့်ထို့ပြင်နာနီဘုလည်းတောင်းထိုနေ့ကမမျော်လင့်ပဲနာနီနီတို့ထမင်းစားတာအင်မတန်ကျေးဇူးတင်ကြောင်းနာမည်မသိ၍အကိုလေးခေါ်တဲ့အတိုင်းနာနီဟုရင်းမိသည်ကိုခွင့်လွှတ်ပါမည်ခွင့်လွှတ်ပါမည်ကြောင်းနာနီကိုမိခင်ကဲ့သို့ချစ်ခင်၍သူ့အားလည်းတမီးကဲ့သို့ချစ်ပါမည်ကြောင်း၎င်းပြင်သူတို့ရက်တွေရေထွက်ပစ္စည်းများအပြင်ဘာရင်းညာရရနိုင်၍အလိုရှိကစာရွေးရမလိုက်ပါကယူလာခဲ့မိကြောင်းနန္ဒီသည်၎င်းစာဖတ်ပြီးဒီငယ်မလေးကယူယူသားသားလေးကွယ်ယူကလေးကလည်းချောတယ်ချစ်စရာလေးပဲဒီတော့ကျွန်တော်ကနာနီမချစ်တဲ့သူများလူပြည်ရှိသေးလို့လားဗျာနောက်နှစ်ပတ်မြောက်ကြာတော့ခါ၌မက်ကျင်ရွှေရောက်လာပြန်၏သူ့လက်ဆွဲချင်းထဲမှာရေယူငပိတော့ကတပိတ်သာလောက်ငရဲ့ကြောက်ကြီးကြီးလှလှကငါးကောင်노비ကျွန်တော်ဘုံနဲ့나니ဘုံဂရီဘာဖနက်ကနေရင်ရင်းပစ္စည်းတွေ나니ရှေ့ချ၍ဖနက်ကိုယူက나니ခြေတော်နာချလျက်စီကြည်သားမ나니တော်ရလားလို့나니ကိုလူတိုင်းကပဲ나니ခေါ်၍나니သဘောကြကြောင်းကျွန်တော်ကသူ့ပြီးစာပြန်ကျွန်တော်ကသူ့စီစာပြန်ပြီးဖြစ်၏나니ကစီကြည်ပြီးဟာအတော်ပဲဟိကျေးဇူးတင်ပါတယ်ကွယ်အကူလေးမိမိကိုကျမကတော့တာပါနော်ပြီးဟောဒီရုံငပီကလေးကျမကိုယ်တိုင်လောက်တာစိတ်ကြိုက်ငါးတွေရွေးပြီးတော့ငခိုးငကြီးငဖဲငချင်းလုံးငခုံးမငမွေတို့စုံရောပဲရေချုံငပီရလေအဲ့လိုငါးစုံမှကောင်းတာနာနီစကြည့်ပါကြိုက်ရင်ကျမနောက်တစ်ခါတော့ယူခဲ့မယ်နော်ကျေးဇူးတင်ပါတယ်ကွယ်ထိုအခါမှာမက်ကျင်ရွှေဝလာတာအထူးစပယ်ရှယ်ပဲရွှေလက်ကောက်တွေအများကြီးနဲ့ဆွဲကြိုးဗရက်နဲ့ရွှေချင်းကြီးနဲ့ရွှေချေချင်းကြီးလဲဝတ်ထားလိုက်သည်ကျွန်တော်ကရုပ်ရှင်ရုပ်တော့ဘာကြောင့်ဒလဝိစလာလဲမိတော့ဒီရန်ကုန်မှာမင်္ဂလာဆောင်လာရင်နဲ့မို့ပါတဲ့အမှန်တော့ဘယ်ဟုတ်မလဲဗျ
Nani u cuy mah dojen lu bo. Nani u cuy mah dojen lu bo. Cenoh ti abo. Macam cuy pagale, cenoh u tai tu ni tu dia siwa di di. Betul le, solo tu ye pau de li siaji baji mah bo. Macam cuy ro ne swimu le tozade. Tu ne cenoh ma, macam cuy bian de cenoh lay bu ya jin. Macam cuy dan sayi le, lezik tu layu tu bu ya jin lu jau ti juan kimi ni babi. Jono tu sih ka sapi doa kamera tuin. Hey, bayi a doa tapi me, yang kau ni ayau ni lah. Minu pinggal lah mana malu ni lah. Ngati barai kuah, beru hujam le. Bayi eh, jono luka wing-wing tim kau ni luba. Oma, jinshui lu mima ka milu kau mu, tadah long time sam lah. Lucu ni malai kuah, ni ayah mengkli malu. Minu dulu ingat jizan, kongsong saja ni hilu. Takau ku kongsong ni wang lu wehra kuah. Ha, tiada cina. Bayi malu sahaja lumiu mau bau biasa. Hanya benda pelajar dole. Si tenai mu, ngah lulu lele su pelak kau lim lehu. Dan dah lagi badin. Jom ah, tu cina cina mah. Tadi demi tonyau cini badin. Tu demi ubi yang nasi niu baga. Jauh kemah ini, kelihatan tami muka. Nih kelihatan tapi naya. Nih lo ijat mahu ka cuda bosu tegasi. Okay di. Cina orang nampak yang ubi, tadi mizie mampir naik di atas baga. Cina mah, wing wing mana dah laka sama uye. Mampir we thalu mampir dole. Cina tadi mizie terukah yau jarami. Mizie musuh mana, tadi mizie lembih marga, macui naik mampir naik baru. Turu kriyan tadi nampi pego, miba me kelimia pene, pia pila mii. Tumho, turu suiri muriga, kue wing muzia mii soling. Sadi sadi miao tuye, cina jin lila di. Tamu senjata mewah ni siapa la di? Jono ini kongsi kah ni, pakai dia itu awal di pekuai beli min. Tadi mewah bi, macam ini pekuai dua dua, apa dia di ka lumau dua bi? Jono dua sen apa macam ni? Tu jauh, tu cai mah macam ini juga jono mewah. Tu sen tu yang tangguh yang ada kongsi pia, jono waktu dua mah ni yang jeda semua ka beli in. Nobi, ujau ka dah la dua pekuai yui. Sian kalau mah, siapa kalau saya? Miao diri, mui dah diri mau bodi. Semua tu kuwe, sambuka miumiumiu apa ini? Cukup beri dah kalau pihok kebi. I beri dah mah ya kita, penglaranya malih macam itu dah. Cuma mah pati ni we, tu tuai senja ya roti. Tu do tema buah. Loka mah, asal si ni asong si bida. Asal di tuha tu panti lagi dek tu, asong di le tuha tu panar di. Acing liu sangat asyik. Macam ini cina si nani itu tawli kau yau pinau. Nani ni lek kimi dua lo cina ni tiga bilau tu masa ding. Cina aku tu tinggalah aku mah tiba ding. Tui dalam sepe ni penye kiri dah si dia kira lujur kena kena cing tui ni neba mini. Tapi ni lo cina di tua yang orang ni tinggi cie suri mihu tu masa tabi mini. Tu larang larang le, cina awak nani yang duit dia bawa, sejuk sejuk dia terlalu ni, dia awak ikut macam ni ni, dia tu cina awak lebih baik tiada ding, tu i juta muli ku papi ala ni ding, tu duri awak nak song hidup sama, aku liu cuma mampu baik terlalu macam dia, nyu terlalu macam nak aku, nyamali caw caw yu yu ni be, terpoh ya rumah be, nyamali ni ama sejuk ama wenli lagi dali. Tapi me, me biar me bi, me di me mima mu, biar barang me kuli ye. Balu suro, ni malai ya, abis itu semua dua bu. Jepang kita ada sekolah ma, ini nak jaga bule. Tapi me, tahun lalu we panggil ya barai. Ni malai, mahu semua piya barai. Tada mila mian lagi babu. Dah babi kuli ye. Ni malai bo kuli sijde, aku balu piya dah dulu, biar sen. Ini me bo ma. Tu cina dah mah bahu mula ini mesti go sape tu cinta miba mi. Tu do tu lo cinta pi go cina mah pi naya. Tu ha yuda lo cina ha le yuda baru mi. Cina pi mah ni mali ye. Tu ha mohon malu cica lah bekuah. Ni mali ya mesti mah makalu benda ku bela le lembes si ni si ni papi di dale kuah. Nobi aku liya le ni mahu pun biaya ume. Kuliah lebih mampu, nyamau lengan lah. Aku pun biasa,
မြန်မာလေးပထမဦးဆုံးခေါက်မူဝင်လမ်းနဲ့လာခဲ့တော့အိမ်နံပါတ်ဆက်ခွန်ကိုသွားမိတာအဲ့ဒါအကိုလေးရဲ့ရောက်ခမအိမ်ပဲမြမကိုအော်လိုက်တာလေအကိုလေးရဲ့ရောက်ခမဆိုကြီးပဲသူယူတာတော့မဟုတ်ပါဘူးအဲ့တုန်းကအကိုလေးနဲ့သူရန်ဖြစ်တာလို့သူစိတ်ဆိုးနေတာအခုတက်တီတော့သူ့နဲ့ပြန်ပြီးမသိမြတ်သေးဘူးသူ့အိမ်ကိုအကိုလေးခဲနေတူလို့နေရန်နေကျိုးကွာကုန်တာပြန်ပြရတာသူ့ငွေတော်တော်ကုန်သွားတယ်ဒါနဲ့အခဲမကြီးဖြစ်နေတော့မေဒါပါပဲအကိုလေးတို့အိမ်တော်ကြီးကတိတ်မသားရပါဘူးသူ့စီကနောက်ဆုံးစာမှာအကိုလေးအဲ့လိုဆိုရင်ညီမအကိုလေးစီလာလို့ဘယ်ကောင်းတော့မလဲအကိုလေးမိမကအထင်လွဲမြင်လွဲဖြစ်ရင်ပိုးဆိုးကြလိမ့်မယ်ဒီတော့တူတူနဲ့ရှင်းရှင်းပဲပြောပါတော့မယ်အကိုလေးရေအကိုလေးညီမကိုချစ်ရင်ညီမစီကိုအကိုလေးလာခဲ့ပါတော့ဘာကြီးမဲကိုပြော့ထားလိုက်မယ်အကိုလေးသာလာမယ်ဆိုရင်ဒီပြင်းလူတယောက်မှမတင်နဲ့တော့အကိုလေးလေဘောရောက်ချင်းထွက်ခဲ့ပါဒဇင်းလုံးကပေးပါမယ်လို့အဲ့ဒါအကိုလေးနဲ့ညီမနောက်ထပ်ဆက်ဆံမှုဟာအကိုလေးပေါ်မှာမူတည်တာပဲအကိုလေးမလာဘူးဆိုရင်လေညီမလည်းမလာတော့ဘူးစလဲဒါနောက်ဆုံးစာပဲအကိုလေးညီမကိုချီဦးမှရင်ညီမစီကအကိုလေးလာခဲ့ပါတော့အကိုလေးရေညီမမျောနေမယ်ညီမမကချစ်တဲ့ကျင်ရွှေကဲသူရှင်းရှင်းပဲကျွန်တော်ကိုချဲ့လင်းလုပ်လိုက်လိမ့်မယ်ကျွန်တော်ကလက်မြောက်လိုက်ပါ၏ဒီနေရာမှာစာဖတ်သူကမင်းနဲ့ကွာစတုံးကစခဲ့ပြီးတော့ကောင်းမလေးသနာစရာဟုကျွန်တော်ကိုအပြစ်တင်ခြင်းတင်ပြီမတက်နိုင်ဘူးကျွန်တော်အချိန်လေးလဲမိတ်ဆွေတီးပြီးသားစာရာကတော့ကျွန်တော်ဝါသနာပဲ။လို့ပြီးကျွန်တော်ကရည်သားတွေနဲ့ဝတ္ထုရှာတဲ့ကောင်။နောက်လဲလာပါလဲဦးမယ်အများကြီး။ဒီမိတ်ကလေးနဲ့ကျွန်တော်ကြောင့်ကို1959ခုဖေဖော်ဝါရီလတုပ်ရှုမမှာကျွန်တော်ရဲ့140ပုံမြောက်ဝတ္ထုခီးတက်ဖြတ်ရင်ကလက်နာမည်နဲ့ရေးခဲ့ပြီလေ။ခိုးတော့ကဝတ္ထုဆိုတော့ဆက်သွားတစ်မျိုးတစ်ပုံပေါ့။သူ့ကိုအလွမ်းနဲ့ဆုံးသက်ထားတယ်။တကယ်တော့အဆွေမင်းသားကြီးဖြစ်လိုက်သူကကျွန်တော်ပါ။မက်ဂျီရွှေနဲ့ကျွန်တော်အဆက်ဖြတ်လိုက်ပြီးခုနလလောက်ကြားတဲ့ခါမှာတနေ့ကင်သူ့ကိုကာလ်တန်ယခုယူစနာရုပ်ရှင်ုံမှာတယောက်တည်းမတ်တရက်နေရာကိုတွေ့ရလို့သူကမမြင်သေးဘူးကျွန်တော်ကဝမ်းသာရသူ့လက်ကလေးကိုကမ်းလိုက်ပြီးဟိုတုန်းကလက်တွဲရှောင်နေရပဲညီမလို့ခေါ်လိုက်တော့သူ့ရုပ်တရက်လန်သွားပြီးသူ့လက်ကိုစက္ကနဲဆွေးယုံကဆွေးယုံတော့မျက်နှာလေးနဲ့လေးသာတူးတူးလေးဖြစ်အကိုလေးကျမအိမ်ထောင်ကျနေပြီဟေးဟုတ်လားဘသူနဲ့ဆိုတော့နှစ်ချက်ခွဲထားမှလက်မှတ်တန်းစီနေသောတရုတ်ကာပြားတယောက်ကိုပြပါသည်ကျွန်တော်နဲ့ရွယ်တူလောက်ပဲအော်ကျွန်တော်တပင်းချလိုက်ကောင်ဘလောက်ကြပါလဲနှစ်လလောက်ပဲရှိသေးတယ်ဆိုပြီးသူ့မျက်နှာလေးဥသွားကောင်အကိုလေးကိုကျမအကိုလေးကိုညမ၅လတိတိစောင့်ခဲ့တယ်နေတိုင်းဘာကြီးမန်းလေးပြန်ကိုစီးကြိုခဲ့တယ်စိတ်မကောင်းလိုက်တာညမရဲ့ तू ကဘယ်ရလဲစကူလန်းနဲ့အိမ်ကပဲသူနဲ့လူကြီးတွေကပေးစားဖို့စီမံခဲ့ကြတာကြပြီအကိုလေးနဲ့ညီမပထမဦးဆုံးဗရေသာတိုင်းမှာတွေ့ပြီးအကိုလေးညီမကိုလမ်းချားနဲ့လိုက်ပို့တဲ့နေရာစားပြီးသူ့ကိုညီမညင်းခဲ့တာအခုတော့သူငိုတန်းပါလာပြီးသွားတော့အကိုလေးသွားတော့ကျွန်တော်လဲဝမ်းနဲ့တန်းထွက်လာကဘာလို့ဒီလောက်တောင်နေရတာလဲညီမရေအကိုလေးနဲ့ညီမဟိုတုန်းကဖြစ်ခဲ့ကြတာကိုသူသိထားတယ်သိရလားအော်ကျွန်တော်မှ EO လေးတစ်လုံးနဲ့ပင်သူ့နားကထွက်ခွာခဲ့ရပါတော့ဤ30လမ်းရောက်တော့သူ့ကိုကျွန်တော်ပြန်ကြည့်လိုက်သေးဤသူကလည်းကျွန်တော်ကိုကြည့်လျက်ကျွန်တော်စိတ်ဝဲသူသည်ရခိုင်နှုံးကထပ်ပေါ်၍လှနေသည်ဟုအောင်းမိမိသည်ကျွန်တော်နောက်ဆုံးလက်ပြနှုတ်ဆက်လိုက်ပြီးတာဝါဘားတဲ့သူဝင်ခဲ့သည်ဟေးခရစ္စနာအကြည့်တစ်လုံးနဲ့ချစ်တွယ်ကျွန်တော်တို့လည်းဆွဲတော့ဘိုင်ကလာခရစ္စနာကအလွန်လူရည်လေးလေးဖြစ်၍ဟာဆရာဒီနေ့ဝိသေသထူလာကြည်ဆရာတယောက်တည်းအကြည့်တလုံးနုပီဆရာတောက်နေကြချင်း9နာရီလည်းမထိုးသေးဘူးထိုးခေထိုးကာ၌ဘိုင်တို့သည်စပွဲနီး၌မတ်တရက်နေရကအရက်ငှက်ပေးရသည်စိုးတာဝဲပေးရသည်ဖောက်တယ်ကြိုက်ကိုတီးတတ်သည်ကျွန်တော်သည်အရက်ကိုစိုးတာလေးစဆက်တောက်လေးရှိရာထိုးနေတော့ဟေးခရစ္စနာအရက်ဖန်တစ်ခွက်ထွက်အရက်ဖန်ခွက်တစ်ဝက်ထွက်ဆိုတာတစ်ဝက်ထည့်သူဒီကျွန်တော်တခုခုဖြစ်လာပြီသူ၍ဟာဆရာဟာဆရာမင်းနဲ့ငါပြောတဲ့အတိုင်းထည့်နုပြီးမင်းငါနားမှာမနေနဲ့တော့ငါလိုချင်မှခေါ်မယ်အကိုလေးကိုညီမငါလာတီတီစောင့်ခဲ့တယ်နေတိုင်းဘာကြီးမန့်လေးပြန်ကိုစီးကြိုခဲ့တယ်
那姥姥为啥子嘞？苏比对面哪里有大哥？过六年嘛，俺拉弟弟上位嘞，你让把一面里边个谁交给嘞？伊是卡弟，正闹社会，提开拉弟。这个是啊，就叫我妈啥也不讲嘞，过了没意思了嘞。哦，哎呦啊，没东西哦，哎你啥没有嘞？没也不毛啦。啊，露露，这皮皮呢，没多嘞，没露，你给他毛啦？哎，没露讲话了，没嘛八卦，伊拉瑞咩伊呢好？都看咩里咯？过到我那里八路，嘿，他里对面呢咯？哎呀，当嘛八卦？道过，道比得清楚。就讲，这侬一块比我摸下来比，谁天嘛得清有意。一个阿婆老家，阿后辈道路表了没？阿南没得旁没，飘皮都未平。嘿嘿，都为得里阿边咪个。谁跟侬话说哩？那这群呢，这侬都哪一块搏击比，有心一票。地道阿爸嘞，好龙啊，是个嘞，地蛋个嘞文笔，这侬一道道。没进水啊，那边个阿米沙罗啵，阿古罗哩，都连两百有了，少你嘞！哼，阿古都讲个不老强大的嘞，那只亏人家两百多路，我那种话生意没进水，赔的了好嘛咯？古阿不算强大的搞毛病没？阿米人 DC 都只亏人家呗，不讲说阿米人你打两百个也得过，不离的用水啊，过水啵，阁老用水过浇没？两百多阿米人都出来那边。เสียจีบ่าโอ้ที่ก้าวก้าวเนี่ยเสียหูใจตัวเดียจะบ่าอีโนบีแล้วแม่บีเด็กก็ลาโก้ฉันว่ามีอาปาลาเลยส่วนยิ่งตูตีเนี่ยบีก็แล้วยงส่วนยิ่งน้าไปโซ่จิกกันเนี่ยน้าไปโซ่จิกขนาดกันยิ่งจะท้องมองไม่ไม่จังใจเด็กอยู่ดีกูโนบีมีไม่รู้ยุ่งเสียบยาบีสุดอ่ะฉันว่าเป็นลามันมาหาป้าจิงกระตัวบีกูเลยยังมาเชื่อไรติดเชื่อไปเอร่าเป็นลูกเชื่อสุดาวูอายุเอ็มยี่เด็กจันนารู้ว่าทุกวีก้าโน้ตชีมาเบียดเลยเชื่อใจนี่ตาตัวริก้ามันโน้กูดีตีจ้าดมูโฮสีมาที่เอาตรีสังลูชาเกจ้ามันมาเลยว่ามาพี่เตเกดีโอ้ตมูริอาตัวรีเนี่ยอากูมาเนี่ยมีบีลูกยามเอ็ดบ่สุ่ยพี่ตุ๊กตาหน้าตัวหิตัวราสุ่ยเมนตุมีอารมณ์วะชิวมัวเรียช่วยเมม่าทำบงทำเวเนี่ยกงเส้นอังดองเมม่าตรงไหนมาหูเกะฮะหูตาเว่ยมีเย่ขันเย่ตาเย่ติงเย่นีลาเย่ตีลาเย่กีดาเสียดีจีเว่ยโนบีจ่อรูนายรูโก้โอ้อันยาจีเมม่าชี้ตาเนี่ยที่ฮามาลีเดียวน้ำย้อมในวันนี้รู้กว่าด้วยเราเนี่ยดูเพี้ยตัวบาบีกูมาสานายเนี่ยสาวตุมีอาวาดีบอกว่ามีกามาลีรู้ยากเกลูซึ่งมาคอมเพียร์ยาละลีมิโอลีเนไลงูมิโองูเนไลสุราลูมีอามิโอโรมีอาเนเวไลบอกว่าเมื่อไงสายด้วยมามียี่สิบสามเนี่ยจะบ่งเนี่ยมีอาจีเบ้เอารีเปลี่ยนจีเปลี่ยนพับบาละกว่าอ้าฮู้ด้าเบ้ตัวราศีเดี๋ยวเราจะจำสุนัยมาบูเฮ้คริสนาอีเสื้อสูบีอันนี้ละมาได้ยังเฮ้ดีไปเลยละจังหูสักคนเนี่ยพับบีไลกว่าชาเซฟเสียงเนี่ยนะกูจีตัวบีเชียวลาซารุงอ่ะพับชิลูเลยเสียงาสุยลาละกว่าจ้าบีเม่งาลูกของว่าจ้าจ้าสุยลูเลยไม่เอาบาบูกว่าสิบเปียบาร์เลย